အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရစေကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းကြဲအတန်ထွက်ဇလံကောင်းများပုံမှန်တင်ဆက်ပြီးလည်းရှိပါရစေ Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်တင်ဆက်ပေးမှာကတော့စာရေးဆရာကြွကြဘာသာပြန်ရေးသားခဲ့တယ်လက်မတင်လေးလို့အမည်ရတဲ့ဘာသာပြန်ဆုံတော့ဇလံအစအဆုံးပဲဖြစ်ပါရစေခင်ဗျာဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်ဂျွန်ဟယ်ရီဆန်ကအိမ်ငန်းထဲကထွက်လာပြီးဝရန်နာမှာခစ်တရက်လို့ပန်းချံကိုလှမ်းကြည့်နေပါတယ်သူဟာကိုလုံးကိုတဲ့ကြီးပြီးဖြူဘက်ဖြူရောမျက်နှာရှိသူဖြစ်ပါတယ်အမဲလိုလိုမျက်နှာထားတည်တည်နဲ့နေတတ်သူဖြစ်ပေမဲ့လည်းယခုလောလောဆယ်မှာတော့မျက်နှာမတင်းတဲ့အပြင်ပြုံးတဲ့အောင်မြင်ဖြစ်နေပါတယ်နှင်းစီပွင့်တို့လန်းလန်းဆန်းဆန်းပွင့်နဲ့ယခုလိုဩဂုတ်လညနေခင်းမှာသူ့ပန်းချံဟာတင်းတင်းပြန့်ပြန့်နဲ့ကြည်နူးစရာကောင်းနေပါတယ်အဝင်ဂိတ်တကားကိုကြော်ဖြတ်လျှောက်လာပြီးသူ့ကြားဘူးတဲ့ခြေတံပေါ်လာတာမို့ဟယ်ရီဆန်လှည့်ကြည့်လိုက်ပါတယ်ဘသူများပါလဲ10မိနစ်အတွင်းမှာပဲသူ့မျက်နှာမှာလွန်စွာအံ့အားတင့်သွားပုံပေါ်လာပါတယ်တက်ရက်တဲ့ဝတ်စုံနဲ့အိမ်အဝင်လမ်းပေါ်လျှောက်လာတဲ့သူဟာဒီအရက်ဒီတမျိုးမှာတွေ့ရလိမ့်မယ်လို့သူလုံးဝမမျှော်လင့်ထားခဲ့တဲ့သူဖြစ်ပါတယ်ကြားသာမူကြိုးပါလားဗျာဟယ်ရီဆန်ကအန်အော့စွာရေရွတ်လိုက်မိပါတယ်ဆုံတောက်ကြီးဟာဂျူလီပွိုင်ရော့ပါလားမှန်ပါတယ်ဆုံတောက်ကြီးတူအဖြစ်ထင်းပေါ်ကြော်ကြပြီးလူသိများတဲ့ဟာဂျူလီပွိုင်ရော့ဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဟာဂျူလီပွိုင်ရော့ပါခင်ဗျားကျုပ်ကိုပြောဘူးတယ်မဟုတ်လားဟယ်ရီဆန်ဒီအရက်ဒေတာကိုအကြောင်းတစ်ခုခုကြောင့်ရောက်လာခဲ့ရင်ခင်ဗျားစီဝင်ပြစ်အောင်ဝင်ပါဆိုတာလေကျုပ်ကလည်းဂရီပေးခဲ့တယ်ဆိုတော့အခုရောက်လာပါပြီဗျာဝန်တာရေပြုတ်ဟယ်ရီဆန်ကလှက်လိုက်လေလေကြိုလိုက်ပါတယ်ထိုင်ပါဗျာတခုခုတောက်တာပေါ့ကျေးဇူးပဲဟယ်ရီဆန်ဖြောရည်တခုခုပဲတောက်ပါမယ်ဗျာဟာဂျူလီကထိုင်ကုန်မှာဝင်ထိုင်လိုက်ရင်အာကျုပ်နှခမ်းမွေးတီတောင်ပျော့ခွေကုန်ပါလားအပူတန်ကြောင့်ထင်ပါရဲ့ဗျာဒီနောက်ဟယ်ရီဆန်ကပြောပါဦးဗျာဘာလို့များဒီလောက်ခေါင်းနဲ့အရက်ကိုရောက်လာရတာလဲအပန်းဖြေထွက်လာတာလားမဟုတ်ဘူးမိတ်ဆွေကြီးအလုတ်ကိစ္စရှိလို့ပါအလုတ်ကိစ္စဟုတ်လားဒီလိုအစွန်ဖျားစင်ကြေပုံအရက်မျိုးမှာဘာလုတ်ကိစ္စများရှိတယ်လဲဗျာဟုတ်တယ်မိတ်ဆွေကြီးရဲ့ရာဇဝတ်မှုဆိုတာလူထူထူရှိတဲ့နေရာမျိုးတွင်ဖြစ်ပွားတတ်တာမျိုးမဟုတ်ဘူးလေဒီတော့ဟယ်ရီဆန်ကရေပြီးပြန်ပြောပါတယ်ဟုတ်ပါရဲ့ကျွန်တော်ပြောတာလွဲသွားတယ်ဗျာဒါပေမဲ့ဘလို့ရာဇဝတ်မှုကိုဒီမှာလာထောက်လန်းတာတော့အဲ့ဒါကလည်းမမေ့သင့်တဲ့မေးခွန်းဖြစ်နေမလားပဲဗျာမေးလို့ရပါတယ်ဟယ်ရီဆန်အမှန်တော့ကျုပ်ကလည်းမေးစေချင်ပါတယ်ဟယ်ရီဆန်ကနားမလည်ဟန်နဲ့သူ့ရဲ့မိတ်ဆွေကိုကြည့်ပါတယ်စုံတော်ကြီးရဲ့ဟန်အမူအရာဟာအနည်းငယ်ထူးခြားမှုရှိတယ်လို့ဟယ်ရီဆန်ထင်မိပါတယ်ဒါဖြင့်ရာဇဝတ်မှုတစ်ခုခုထောက်လှမ်းမှုလာတယ်ဆိုပါတော့ခက်ကြီးကြီးရာဇဝတ်မှုမျိုးလားဗျအကြီးဆုံးပဲဆိုပါတော့ဗျာလူတတ်မှုဗျအခုတက်ထီတော့ဘယ်သူမှအသက်မခံရသေးပါဘူးဗျာဘလို့ဟယ်ရီဆန်ကအံ့အားသင့်သွားရပါတယ်ခင်ဗျားအခုထိဘာလူသက်မှုမှမကြားသေးဘူးမဟုတ်လားအဲ့ဒါကြောင့်ဘယ်သူမှအသက်မခံရသေးဘူးလို့ပြောတာမဖြစ်သေးတဲ့ရာဇဝတ်မှုတစ်ခုကိုထောက်လှမ်းဖို့ကြိုးရောက်လာတာပါပဲဟာဒါတော့အဓိပ္ပာယ်မရှိဘူးထင်ပါတယ်ဗျအဓိပ္ပာယ်ရှိတယ်ဟယ်ရီဆန်မဖြစ်သေးတဲ့လူသက်မှုတစ်ခုကိုထောက်လှမ်းနိုင်ရင်ဖြစ်ပြီးသားကိုထောက်လှမ်းတာထက်အများကြီးပိုကောင်းတာပေါ့မဖြစ်အောင်တော့ကာကွယ်နိုင်ဦးမယ်လေဟယ်ရီဆန်ကဟာဂျူလီကိုစိုက်ကြည့်ရင်းနဲ့ဆုံတော်ကြီးပြောတာတကယ်ပြောနေတာရောဟုတ်ရဲ့လားဗျ။ဩတကယ်ပါဗျ။ကျုပ်အလေးနဲ့ပြောနေတာပါ။ဒါဖြင့်လေလူသက်မှုတစ်ခုဖြစ်တော့မယ်လို့ခင်ဗျားယုံကြည်နေတယ်ဗော။တဘာဝမကြလိုက်တာဗျ။ယုံကြည်တယ်ဗျ။တကယ်လို့ကျုပ်တို့မကားခွင့်နိုင်ခဲ့ရင်ဗော။ဘလို့ကျုပ်တို့ဟုတ်လား။ဟုတ်တယ်လေ။ကျုပ်ရဲ့ခင်ဗျားရဲ့ဗောဟယ်ရီဆန်။ခင်ဗျားရဲ့ပူးပေါင်းပါဝင်မှုကိုလိုအပ်တယ်ဗျ။အော်ဒါကြောင့်ခင်ဗျားဒီကိုရောက်လာတယ်ဆိုပါတော့ဟာဂျူလီဟာဂျူလီကသူ့ကိုထူးခြားတဲ့အကြည့်နဲ့ပြန်ကြည့်တော့ဟယ်ရီဆန်လည်းမနေတတ်တယ်လို့ဖြစ်လာရပြန်ပါတယ်ကျုပ်ဒီကိုရောက်လာရတာကတော့မိတ်ဆွေကြီးဟယ်ရီဆန်ကြီးခင်ဗျားကိုကျုပ်သဘောကျလို့ပေါ့ဟာဂျူလီကလုံးဝကွဲပြားတဲ့လေတံနဲ့ဆက်ပြီးပြောပြန်ပါတယ်ဟောဟိုမှာနှကြဲအုံကြီးတစ်ခုပါလားခင်ဗျားကိုအဲ့ဒါကိုဖျက်ပစ်တဲ့နေဗျရုတ်တရက်စကားလမ်းကြောင်းပြောင်းလိုက်တဲ့အတွက်ဟယ်ရီဆန်လည်းစိတ်ရှုပ်ဟန်နဲ့မျက်မှောင်ကျုပ်လိုက်မိပါတယ်။သူကဟာဂျူလီကြည့်နေတဲ့နေရာကိုလိုက်ကြည့်ရင်းနဲ့
အမှန်မှာတော့ကျွန်တော်ဖြတ်တော့မလို့ပါပဲကျွန်တော်မိတ်ဆွေလင်တန်ကိုဖြတ်ခိုင်းမလို့ခင်ဗျားကလပ်လင်တန်ကိုမှတ်မိတယ်မဟုတ်လားညစာစားပွဲမှာခင်ဗျားနဲ့စုံတော့ကသူလဲရှိတယ်လေဒီညပဲသူငကြဲအောင်လာဖြတ်ဖို့ရှိတယ်အဲ့ဒီလိုလှုပ်ရတာကို तू ကဝါသနာပါတာကိုဗျာအော်ဒီလိုကို तू ကဘလို့ဖြတ်မာတယ်တုန်းဟယ်ရီဆန်ရဲ့တက်စီနဲ့ဆေးဖြန့်ပိုက်နဲ့ပေါ့ဗျာသူ့ဆေးဖြန့်ပိုက်ကကျွန်တော်ဟာတဲ့ပိုကောင်းတယ်ဒါနဲ့ဟယ်ရီဆန်ရေတခြားနီလန်းရှိသေးတယ်မဟုတ်လားပိုတက်စီယန်ဆိုရာနိုင်အစိတ်နဲ့လေဟယ်ရီဆန်အနေငယ်အံ့ဩသွားပုံရပါတယ်ပြီးမှသူကအဲ့ဒါနဲ့လေရတော့ရပါတယ်ဒါပေမဲ့အနေရကြီးတာပေါ့ဟုတ်တယ်အနေရကြီးတဲ့အစိတ်ပဲဗျာတကယ်အနေရကြီးတယ်ဒီအခါမှာဟယ်ရီဆန်ကခင်ဗျားရောက်ခမကြီးကိုအစိတ်ခတ်တက်ချင်ရင်တော့အသုံးတည့်တာပေါ့မဟုတ်ဘူးလားထို့ကဲ့သို့ရေမောပြောဆိုပြီးဟာဂျူလီကိုနှောက်လိုက်ပါတယ်ဒါပေမဲ့ဟာဂျူလီကတော့လေးနဲ့တည်ကြည်စေဖြစ်ပါတယ်ခင်ဗျားတည်ကြရဲ့လားမိတ်ဆွေကြီးလင်တန်ကခင်ဗျားရဲ့နှကြဲအုံကိုတက်စီဖျန်းပြီးဖြတ်မယ်ဆိုတာလေတည်ကြပါတယ်ဘာဖြစ်လို့လဲတည်ကျင်လို့မေးတာပါဒီနေ့လေရပဲဘာချက်စတာစီးဆိုင်ကိုကျုပ်ရောက်ခဲ့တယ်ကျုပ်ဝယ်တဲ့ပစ္စည်းတွေအမှတ်ပုံတင်စာအုပ်မှာလက်မှတ်ထိုးခဲ့ရတယ်အဲ့ဒီမှာကလပ်လင်တန်လက်မှတ်ထိုးထားတာလည်းတွေ့တယ်သူကပိုတက်စီယန်ဆိုရာနိုင်ဝယ်တဲ့အတွက်ကိုလက်မှတ်ထိုးသွားတာလေဒီစကားကြတော့ဟယ်ရီဆန်ကြက်တည်တည်သွားပါတယ်ဒါတော့ထူးဆန်းနေပြဒီလိုအစိတ်မျိုးမသုံးသင့်ဘူးလို့တနေ့ကပဲလင်တန်ပြောခဲ့သေးတယ်ဆေးဖြန့်မှုအတွက်ဆိုရင်ဒီလိုအစိတ်မျိုးရောင်းအောင်ရောင်းမပေးသင့်ဘူးလို့တောင်ပြောတယ်ဗျဟယ်ရီဆန်ကထိုးသူပြောပါတယ်ဟာဂျူလီကတော့ပန်းချန်ထဲကိုကြည့်ရင်အေးအေးဆေးဆေးနဲ့ပဲပြန်မေးပါတယ်ခင်ဗျားလင်တန်ကိုသဘောကျရဲ့လားမမျှော်လင့်တဲ့မိကွန်းကြောင့်ဟယ်ရီဆန်ကြောင်သွားပါတယ်အာမကြိုက်เสียဘာရှိလို့လဲဗျာတည်ကျင်လို့မေးတာပါပဲကေတာဖြင့် तू ကရောခင်ဗျားကိုသဘောကျရဲ့လားခင်ဗျားဘာကိုဦးတီဗီမေးနေတာလဲစုံတော့ဟာဂျူလီရေကျွန်တော်တော့နားမလည်နိုင်တော့ဘူးဒီအခါမှာစုံတော့ဟာဂျူလီကကျုပ်ပွင့်ပွင့်လင်းလင်းပဲပြောပါမယ်ခင်ဗျားကမော်လီဒိန်းဆိုတဲ့အမျိုးသမီးနဲ့ဆီဆက်ထားတယ်အဲ့ဒီအမျိုးသမီးကိုကျုပ်သိပါတယ်ခင်ဗျားနဲ့မဆီဆက်ခင်မှာ तू ကကလပ်လင်တန်နဲ့ဆီဆက်ထားပြီးသားအဲ့ဒီနောက်မှာ तू ကစိတ်ပြောင်းသွားပြီးခင်ဗျားကိုပဲရွေးချယ်ခဲ့တယ်ဟယ်ရီဆန်ကသူ့ရဲ့ခေါင်းကိုညှိပြပါတယ်။ဟာဂျူလီကလည်းဆက်ပြီးပြောပါတယ်။ဘယ်လိုအကျိုးကြောင်းနေကြအောင်ဒီအမျိုးသမီးစိတ်ပြောင်းလဲတယ်ဆိုတာကျုပ်မသိချင်ပါဘူး။ကျုပ်ပြောချင်တာကလင်တန်ဟာဒီကိစ္စကိုမေးမပြစ်နိုင်ဘူးဆိုတာပဲ။ဟာခင်ဗျားမှားနေပြီ။ဟာဂျူလီရေလင်တန်ဟာအားကစားသမားတစ်ယောက်လိုပဲဗျ။ယောက်ျားဖြစ်ပြီးတသားနဲ့သူလက်ခံခဲ့တာပါ။သူဟာအံ့ဩစရာကောင်းလောက်အောင်သိခါရှိတဲ့သူဗျ။အခင်မင်းလည်းမပြတ်ခဲ့ပါဘူး။ဟယ်ရီဆန်ရဲ့အဲ့ဒါကိုခင်ဗျားစိတ်ထဲမှာထူးဆန်းတယ်လို့မထင်ဘူးလားအန်အိုးဆရာကောင်းလောက်အောင်ဆိုတဲ့စကားလုံးကိုခင်ဗျားခုနကသုံးသွားပြီမဲ့ခင်ဗျားကိုကြည့်ရတာအန်အိုးဘုံမပေါ်ပါလားဗျဘာကိုဆိုလိုတာလဲဟာဂျူလီကျုပ်ဆိုလိုတာကလူတွေကသူ့ရဲ့အမုန်းတရားကိုအခွင့်ခါတင်းတဲ့အချိန်ထိတင်းထားတတ်တယ်ဆိုတာပါပဲအမုန်းတရားဟုတ်လားဟယ်ရီဆန်ကခေါင်းခါလျက်နဲ့ရဲပါတယ်ဒီနောက်ဆက်ပြီးတော့သူကပြောပါတယ်ခင်ဗျားကျွန်တော်သတိပေးနေတာကိုကျွန်တော်သဘောပေါက်ပါပြီကလပ်လင်တန်နဲ့ပတ်သက်ပြီးကျွန်တော်သတိပေးခြင်းလို့ဒီနေ့ဒီကိုရောက်နေရဲဆိုပါတော့ဟာဂျူလီကခေါင်းညှိမ့်ပါတယ်ဟယ်ရီဆန်ကလည်းရုတ်တရက်ထရက်လိုက်ပါတယ်ခင်ဗျားယူနေပြီမစ္စတာဟာဂျူလီဒါအင်္ဂလန်နိုင်ငံဗျဒီနိုင်ငံမှာဒါမျိုးမဖြစ်ပါဘူးအဆင်မပြေတဲ့အခြေအနေကြောင့်နောက်ကျောကိုဒါနဲ့ထိုးတာတို့အစိတ်ခတ်တာတို့ဆိုတာဒီဒီမှာမဖြစ်နိုင်ဘူးဗျပြီးတော့လင်တန်နဲ့ပတ်သက်လို့လည်းခင်ဗျားအမြင်လွဲနေတယ်ဒီလူဟာရင်ကောင်လေးတစ်ကောင်ကိုတော့တတ်မဲ့လူမျိုးမဟုတ်ဘူးရင်ကောင်နေတည်မတည်ဆိုတာကြုတ်လို့မဟုတ်ပါဘူးဟာဂျူလီကတည်ငြိမ်စွာပဲပြန်ပြောပါတယ်ပြီးတော့လင်တန်ကရင်ကောင်လေးတစ်ကောင်တော့တတ်မဲ့လူမဟုတ်ဘူးလို့ခင်ဗျားပြောပေမဲ့သူဟာနှကြဲကောင်လေးထောင်ပေါင်းများစွာကိုတတ်ပြစ်တော့မယ်ဆိုတာခင်ဗျားမေ့သွားပြီထင်တယ်ဟယ်ရီဆန်ကချက်ချင်းအပြေမပေးဟာဂျူလီကထရက်ပြီးသူ့မိတ်ဆွေထံရှောက်သွားပါတယ်ပြီးတော့ပခုံးပေါ်လက်တင်လိုက်ပါတယ်သူ့ရဲ့လက်ဟာအနှဲငယ်တုံနေပါတယ်သူကဟယ်ရီဆန်ရဲ့အနာနာတိုးကပ်ပြီးရှင်းရှင်းသိအောင်လှုပ်ဆမ်းပါမိတ်ဆွေကြီးဟောဟိုမှာကြုတ်ပြောတဲ့နေရာကိုကြည့်ဟိုအပင်ကြီးရဲ့အမြင့်ဘေးမှာတွေ့တယ်မဟုတ်လားနှကြဲကောင်းနေသူတို့အတိုက်မြုံပြန်လာကြတာလေတနေ့တာကုံဆုံးသွားလို့အေးအေးဆေးဆေးအိမ်ပြန်လာကြတော့လာမယ့်နိုင်ပိုင်းအတွင်းမှာပဲသူတို့တေးချေပြက်စီးရတော့မယ်ဆိုတာကိုသူတို့မသိကြဘူးဘသူကမှသူတို့သတိမပေးဘူးသူတို့အတွက်ဟာဂျူလီပွိုင်းရောဆိုတာလည်းမရှိပဲကိုကြုတ်ပြောခဲ့တယ်နော်ကျုပ်ဒီကိုလာတာအလုပ်ကိစ္စနဲ့ဆိုတာလူတတ်မှုဆိုတာမျိုးကကျုပ်ကိစ္စပဲလူတတ်မှုဆိုရင်မကျူးလွန်ခင်မှာရောကျူးလွန်ပြီးမှာရောကျုပ်ရဲ့အလုပ်တာဝန်ပဲဗျ
Tane lintanga dinaje o beching la shimerele. Tima Mr. Hachuli. Lintan ha broma nizama o jo mira be pizama. Lintan beching la male. Harry sinle tu piolura u samapio abe. Hachuli e migungu be piabane. Kuna I lali me bia. Piro geno pio me kemia mani bi lintan ha broma. Toba bi kemia ru ingli diarola. Hajuliga or Biolai Bido to Otone Togaku, Gau Lai Bari. What an ama piantra dabi now, an outlet gibi. Kemiana jo Yemeni Robu, Dabi me Kemiati on Biome. Jo Kuna in my pianame. Hajuli de Lubioro, Harry sing out Kuku Pioyan, Pazaha like de car. Hajuliga Kemabio ma jo dire, Linta Habro ma Dabe Mahula. Babe Pininibia, Jo Kuna in pianame. Najay on Pedau, Gijin, eh, Lube, Malido. Kimaru Englady, Akazani de Mutimae. Hajuliga, Harry Saint Pian Biome Zagago, Namata Nobe, Leto Labari. Gadiga, Pian Bellamo, Yau de Ka, Katu to a shell like a jingle, Pian me a shame show like Bari. Mena Amuyaha, Lina Bido, Suyen Ham Pilamari. A sound I go toji like do, Shinai say Menego Piani Bari. Meaning as a Ludirabe, sound like Gomla. Hajuli de out a jeju library. Tu ye chilani ha, ne gui dobido. Pian le romulu, lomi badide. Aniega niga bi hure diga, tu go to nanny bari. Tabi mele, tu ye dibia son pia libi, joaba go sashao dobarone. Harry sang ye panjan gadiga nigu. Hajuli pian yolare a caro, go na I tubu, mene a nang a luni badide. Ning that de nyata nya pipari. Tibia mia loca la on now. Le doji machine nya babe. Say don't lose your gong on, they say nibari. Monai jaganima, ying then need the lumio pinny bari. Hajuliga, chigu cut the twelfth line like bari. So yen zi, judia polari at twejambabe. Ti ekaima, chanaga puin dobi, a tegani, lintan twala bari. Hajuligu twido, duga and artin dobi. Oh, mingalanyani gimabia. Mingalanyaniba, musia. Kemia so dabe. Naje umuyo, piake bibila. Mapia babu, bia. Oh, hope, Bobby, my pair the bego. Tabby and Dima Baloni lay. Genone Harris and Gine, time is a happy only daba. K, Geno Dau Mabe. Dane, so no gia, D bang, Balu Yoni the Lesura, Geno Sinza Miabu. Oh, a looky sabobia. Oh, hope, Bobby, bia. Harris and Yido were an amashide. Geno ro, a loci de Lumanina, sorry, Babia. Delu Biobido, Lintanga, cut the toa toa bari. Haju legale. Tu thua thua ra gu lam mi chi ni ba di de. Yoga cho cho ne ato sik lu sha da de tang e be. Hajuli ha kai di ga ga ni huin lai bi do Varanasi ya gu shao twa lai ba de. Harry sen ga sabwen ani thai ngong de long ma ma thai ni ba de. Hajuli yau la ro le tu ga ma tou ma lou ne hle chi chin ma shi. He mai sui ji kemya ni kaung ye la. Hajuli ga mi lai ba de. Harry sen ga ato cha aw pya ma pyo be ni bi ma. Ba pyo da le bya. Todo tan twala bari. Kemia ni gong yella lu mida ba. Ni gong na bo bia Mr. Hajuli. Balu makong yamale. Oh, kemia bite him at cuckoo ma pipu subaro. And as we know le gong na boli. Bite him a balu de cuckoo piamale bia. A wish or soda jang li bia. Harry sing gong tong chile bari. A wish or soda. Ba de bele bia. Hajuli ga. Tao mane muya pia like bido. Lu alu lu ya rama, jo si ma kong mau. Kemia ai te ma a wish or soda to jo te tagere. Blue? Jano ai te kemia te tagere. Ba the bo le bia. Harry sang ah, tu go sai chi ni bari. Hajuli gale, kalidia go pio de lubube, e isis shim bia bari. Song dot yazura, yazo gong ni patani yaramu, sojo shi de lu, gong jule shi de bia. Eri yazo gong ni ha, at all say wins asia gong ne, doozy ai pinyari go, ten bina ne du de be. Takaroa, joga, a bain head yago, a piga loan, whom ye gave ure. Eddie doa, tu ha, tu machulone, a pietra, a panca yarago. Tu a jogo, jesu de demi, tu danine, and nina, jesu sacere. Aragaro, a bain head, and nipinao, joked down, they make it away. Dido, joha, josana shibi, so ye. Ludia yosia. Matian, a bain head at dore. Cabai ditome, so ye, Eddie luia pacomo, jolago, ten lighte. Say lo sha canzani, are pons and muya lode. The fellow are a bama matiu. Joe two ate a cuckoo, nay you be,
ไอ้เนี่ยมาวุ่นโฉดอะทุกูเททาไรเดแกแต่เราสุขเมียตบบ่าวปีมาหัวละลูเดียวพังก็ตะขวดเดียวสิขัดเช่นนี้ส่วนประตูมาไม่ตีอ่อนขัดตัวตัวลงไหนมูลูเลยไอ้ที่ลูลงไหนมูจวยสิกูยาไปไอ้เทมาติ้นเททายามาไปฮาจูลีก็ไอ้เทกูเล่นไหนไรบีดอผิวยาวมูลีมีปาร์เดทุกูทุกอยู่ไรปาร์เดแต่กูอันนี้จีเดเดี๋ยวลูกพี่บีดอจะไอ้เด็กพักก็อวาเจ็บเป็นทั้งลงกูทุกอยู่ปาร์เดทีน้ามาพังก็กูจะเผื่อบอกเตียนไรบีมูผิวดีกูย่อเทก้ายีหลังไรปาร์เดအမုံပြောဝင်နဲ့ရေပလင်းကိုတည်ငြိမ်စွာကင်ပြီးတော့ဟာဂျူလီကတစ်ပင်ရှိရသွားပြီးနှကြဲအုံပေါ်လောင်းချလိုက်ပါတယ်။နောက်ကိုခြေနှလန်းကန်းဆုပ်ပြီးတော့စောင့်ကြည့်နေပါတယ်။နှကြဲအုံပေါ်မှာလာနာတဲ့နှကြဲကောင်တွေဟာချက်ချင်းဆိုသလိုငြိမ်သက်သွားပါတယ်။အပေါက်များများထွက်လာတဲ့အခြားနှကြဲကောင်တွေဟာလည်းအပေါက်ဝမှာပဲတည်သွားကြပါတယ်။ဟာဂျူလီကခေါင်းတစ်ချက်ညှိပြီးဝရဏနာပေါ်ပြန်တက်လာပါတယ်။မြန်နေပြချက်ချင်းတည်ကုန်တာပဲ။ဟာရီဆင်ကသူ့ကိုကြည့်နေရင်ကခင်ဗျားဘလောက်တောင်တည်ထားပြီးပြီလေထိုကဲ့သို့မေးပါတယ်ဟာဂျူလီကတော့ဟယ်ရီဆန်ကိုစိုက်ကြည့်ရင်ကျုပ်ပြောခဲ့သလိုပဲကလပ်လင်တန်ဟာအစိတ်ဝယ်စာအုပ်ထဲမှာလက်မှတ်ထိုးခဲ့တာတွေ့ခဲ့တယ်ခင်ဗျားကမပြောသေးတာကအဲ့ဒီနောက်ခဏကြာမှာကျုပ်သူ့ကိုတွေ့ခဲ့တယ်ဆိုတာပဲနှကြဲအိုးဖျက်ချင်လို့ဝယ်ခဲ့ပြီပါလို့ခင်ဗျားကခိုင်းတာနဲ့သူကဝယ်လာရတယ်ဆိုတာကျုပ်ကိုရှင်းပြတယ်ဒီတော့ကျုပ်အတွက်အံ့ဩစရာတွေဖြစ်သွားရတာပေါ့ဘာလို့လဲဆိုတော့ညစာစားပွဲမှာခင်ဗျားနဲ့တွေ့ခဲ့တော့ကခင်ဗျားပဲပိုတန်ဆီယံဆူရ၌အစိတ်ကိုဘယ်နေရာမှာမှမသုံးသင့်ဘူးလို့ပြောခဲ့တယ်လေ။ဟုတ်ပါပြီဆက်ပြောပါဦး။နောက်ထပ်ကြုတ်သိထားတာရှိသေးတယ်။လင်တန်နဲ့မစ်ဒိန်တို့နှစ်ယောက်တည်းရှိနေတုန်းကြုတ်တွေ့ခဲ့ပြီ။သူတို့ကတော့ကြုတ်ရှိနေမှမသိကြဘူးပေါ့လေ။သူတို့ချစ်သူကြီးစား။တယောက်နဲ့တယောက်ဘလို့အကြောင်းကြောင့်စိတ်ကောက်ပြီးခွဲခါခဲ့ကြတာကိုနောင်တရနေပုံပဲ။မော်လီဒိန်ကခင်ဗျားစီရောက်သွားခဲ့တယ်။ဒါပေမဲ့နောက်ပိုင်းအထင်မြင်လွဲတာတွေရှင်းသွားပြီးတဲ့နောက်တော့သူတို့နှစ်ယောက်ပြန်ပြီးပြေးလေသွားကြတယ်လေ။မော်လီဒိန်ကသူ့ချစ်သူနဲ့ပဲပြန်ပြီးလက်တွဲတော့မယ်။ဟုတ်ပါပြီဟာဂျူလီဆက်ပြောပါ။ဟုတ်ပြီဗျာ။အဲ့ဒီထက်ကိုပို့ပြီးကြုတ်သိတာရှိသေးတယ်မိတ်ဆွေကြီး။တရက်မှာဟာလီလန်းကိုကြုတ်ရောက်သွားတယ်။အဲ့ဒီမှာပါရဂူတယောက်ရဲ့ဆေးတိုက်ကနေခင်ဗျားထွက်လာတာကိုတွေ့ခဲ့ရတယ်။အဲ့ဒီပါရဂူကိုကြုတ်သိတယ်။ဘယ်လိုလူနာတွေသူ့စီလာတွေ့ရတယ်ဆိုတာလည်းကြုတ်သိတယ်။ခင်ဗျားမျက်နှာကိုမြင်လိုက်တာနဲ့လည်းကြုတ်သိပါတယ်။ကျုပ်တတန်တလျှောက်မှာအဲ့ဒီလိုမျက်နှာမျိုးတစ်ချိန်တစ်ချိန်လောက်ပဲတွေ့ဘူးတာပါ။ဒါပေမဲ့မမှားနိုင်ဘူးဗျာ။အဲ့ဒီမျက်နှာဟာတေမိတ်ကြပြီးသားလူတယောက်ရဲ့မျက်နှာပဲ။ဘယ်နဲ့လဲကျုပ်ပြောတာ။ဟုတ်ပါတယ်ဟာဂျူလီ။ကျုပ်ကနှစ်လထပ်ပို့ပြီးမနေရတော့ဘူး။အမော်လီခင်ဗျားကတော့အဲ့ဒီတော့ကျုပ်ကိုမမြင်ဘူး။ခင်ဗျားမကတခြားကိစ္စတွေအရေးကြီးတဲ့စီကိုစိတ်ရောက်နေတာကိုတယောက်တည်းရှိနေတဲ့အချိန်ပဲဆိုပြီးခင်ဗျားခံစားချက်ကိုဖုံးကွယ်မထားခဲ့ဘူး။ခင်ဗျားရဲ့မျက်နှာမှာအမုန်းတရားတွေကိုလည်းကြုံမြင်နိုင်ခဲ့တယ်။ဟုတ်ပါတယ်ဟာဂျူလီ။ဆက်ပြောပါဦးဗျာ။တိတ်မြများတော့ပြောစရာမရှိတော့ပါဘူး။ကျုပ်ပြောခဲ့တယ်လို့ပဲပေါ့။အဝယ်စားအုပ်မှာလင်တန်ရဲ့လက်မှတ်ကိုတွေ့ခဲ့ရတယ်။သူနဲ့တွေ့ပြီးတဲ့နောက်လည်းခင်ဗျားစီကျုပ်လာခဲ့တယ်။ခင်ဗျားနဲ့စကားပြောခဲ့တယ်။လင်တန်ကဆိုင်ရာ၌အစိတ်တီဝေတယ်ဆိုတာခင်ဗျားအံ့ဩသွားအောင်ဆောင်ခဲ့တယ်လေ။ကျုပ်ရောက်လာတာမြင်မြင်ချင်းခင်ဗျားစိတ်ရှုပ်ရတယ်။ဒါပေမဲ့ချက်ချင်းပဲပိုကောင်းတယ်လို့ခင်ဗျားယူဆလိုက်တယ်။အဲ့ဒါကကျုပ်ရဲ့တန်တရားတွေကိုအားပေးခဲ့တယ်ဗျ။လင်တန်၈နှစ်ခွဲမှဒီလိုလာမယ်ဆိုတာသူနဲ့တွေ့တော့ကကျုပ်သိခဲ့ပြီးသားပါ။ခင်ဗျားက၉နှစ်မှသူလာလိမ့်မယ်လို့ကျုပ်ကပြောခဲ့တယ်။ကျုပ်အဲ့ဒီချိန်ရောက်လာတဲ့အခါဒီမှာအလုံးပီးစီလို့မျက်မြင်တက်တည်အောင်ဖြစ်နေမှာပေါ့ဗျာ။ကျုပ်အလုံးကိုသိခဲ့ပါတယ်မိတ်ဆွေကြီး။ဒီအခါမှာဟယ်ရီဆန်ကခင်ဗျားဘာလို့ရောက်လာတာလဲဗျ။ခင်ဗျားကရောက်မလာခဲ့ဘူးဆိုရင်သူ့စကားမဆုံးခင်မှာဟာဂျူလီကဖြတ်ပြောလိုက်ပါတယ်။ကျုပ်ပြောခဲ့ပြီလေ။လူတတ်မှုဆိုတာကျုပ်အလုပ်ကိစ္စပဲဘလို့လူတတ်မှုဟုတ်လားကိုကိုကိုတေချောင်းကြံစီမှုမဟုတ်ဘူးလားဗျမဟုတ်ဘူးဟယ်ရီဆန်လူတတ်မှုလို့ကျုပ်ပြောတာခင်ဗျားအချက်ချင်းပဲလွယ်လွယ်လေးနဲ့တည်သွားမှာဒါပေမဲ့လင်တန်အတွက်ခင်ဗျားရည်ရွယ်ထားတာကအဆိုးဆုံးတည်နည်းနဲ့တည်ဖို့ပဲ तू ကအစိတ်ကိုဝယ်ခဲ့တယ်ပြီးတော့ခင်ဗျားစီကို तू လာတယ်ခင်ဗျားနဲ့နှစ်ယောက်တည်းပဲရှိတယ်ဒီအချိန်မှာခင်ဗျားကရုတ်တရက်အစိတ်မိပြီးတည်သွားတယ်ခင်ဗျားမိတဲ့အစိတ်ကလည်းဆိုင်ရနဲ့အစိတ်လေဒီတော့လင်တန်ကျိုးစင်တက်ရရောပေါ့အဲ့ဒါခင်ဗျားရဲ့အကြံပဲမဟုတ်လားဒီတော့ဟယ်ရီဆန်ကညှဉ်းညူလိုက်ပါတယ်ဘာလို့လာတာလဲဗျာခင်ဗျားဘာလို့ရောက်လာရတာလဲအော်ဟယ်ရီဆန်ရဲ့ကျုပ်ခင်ဗျားကိုပြောပြပါပြီဒါပေမဲ့တခြားအကြောင်းလည်းရှိပါသေးတယ်ကျုပ်ခင်ဗျားကိုခင်လို့ပေါ့သဘောကျလို့ပေါ့ဒီမှာမိတ်ဆွေကြီးခင်ဗျားကတေလူဆိုတာမှန်တယ်ခင်ဗျားချစ်တဲ့ main ကလေးကိုခင်ဗျားဆုံးရှုံးခဲ့ရတာလည်းမှန်တယ်ဒါပေမဲ့ခင်ဗျားအတွက်ကောင်းကွက်တစ်ခုရှိပါတယ်
ခင်ဗျာလူတက်ကောင်တယောက်မဖြစ်ရတော့ဘူးလေကဲပြောစမ်းပါကျုပ်ရောက်လာတာကိုခင်ဗျာအနေနဲ့ဝမ်းနေသလားဒါမှမဟုတ်ဝမ်းသာသလားမိတ်ဆွေကြီးဟာကျူလီဒီလိုမေးတော့ဟယ်ရီဆင်လည်းခိတ္တမြတ်တိတ်ဆိတ်သွားပါတယ်ပြီးတော့မှဟယ်ရီဆင်ကကိုကိုမှတ်လိုက်ပါတယ်သူမျက်နှာမှာဂုံတိတ်ခါမြင်မှမှုကိုတွေးလာရပါတယ်ကို့မကောင်းမှုပေါ်ကို့အောင်မြင်စွာနိုင်နင်းသူတယောက်ရဲ့အမှုရမျိုးကိုတွေးလာ
babe. Dilu biar bido tu mesui sundau hajuli gu, lalai lele lagu swayan nusalai barole. Lembeding li lu amiyare pada biang sundau zalan sa sungaro di mabe pisau nabi piparik mia. Acandamane nyangga zabo lu amiyare pada biang sundau zalan li gu tensa pido ma piparik mia. Hoge zalan li gu sa ten laya ano. Mrs. Bengali ga tujuin lu resia. Cenoruye eju mudanga. Yu juzah piobinau pian tua tua bari. Cenoy mesui bayroku. Layau sui ni jadu diha. Lu muzong pi bari. Tapi me dekawa ma. Mayi maya hane jani de muda migaro. Mude de yau ne matu lu temi bari. Tu maya pumpan ha lu ju bari. Ata ngase kan shibi. Me mia bari ku ini ne. Sekadugu busin tua bari. Tapi ma. Sui sui ju sin tua bido. Migo yang sepi mia shide kau mama. Malay pelarai auto gu sound habari. Lamia bo ma ni zine mia tu mi ni yare amu tu mi tu uye pung time pi habari. Haju liga ni ya kadalu mu ya si ni de. Eri amu tu mi gu nui tu yin hizwa juzu habari. Madam, lama kamia time ma. Horaga cuye lupa kain pe. Captain hisde ma. Amu tu mi ga wen time li dan tu tu ne. Siapa soundauji haju li bayro habari no? Di lo biar lo haju liga. Mamari, aku ni pergi boleh, ada mabe biar. Toke tu pian pergi bari. Tapi me, muda muka pergi macam tu lupa ni bari. Tapi encah ye, lecau mian aku culek ni bari. Mian agal eh, tapi pergi ni la bari. Cau aku ni nama kisah mian sih dalam madam. Haju liga tapi milai bari. Oke, cuma tena aga sih ni ne. Pergi bari madam. Pemula ni ne pergi sih dah, pergi dah pergi bari. Mrs. Bengali ga tu api sekarjau ye tin tua bung ya bare. Dilu bahasin. Cuma ye ni mepetah cilu bah. Tapi macam mati gu seduka yau ni ya bare. Palu ya mah mati ni anggup pi ni dah bah. Piao yang tu maga sekarja tua bare. Cuka ye ni petah siapa si babu. Cuk sungsan demi alung alulah musi bare. Tiro Mrs. Bengali ga cina tua bung ya bare. Oh cuma le erau belu jin abahasin. Yuri le pelajar amuri, terinsar le pelajar amuri, macam siapa je mabu. Bila sudah sulung, kau mau pernah orang jejak macam? Biro cuma kau ni pelajar orang suai ni dek kisah. Tiada le lu pelajar lau orang le, tapi dia masih dibu. Cuma adua bawa mabu susu ni bila le pelajar pelajar ni, seni dia orang ni nero, cuma buat kau ni dua bahaya sih. Tapi macam di lu kisah amuri ha, sari kena kena pelajar le terin ni pelajar aku, kena libya. Kuna ga madam ye kemu njau biolai dala. Adwa surali. Ho bari eshen. Tu bo mo madam ga bari tanda ya si ni dale. Chama pien biolau ma biolai lao ong babe. Sien le de lu kisam yuri pa puma ba. Ba ma tanda ya ma si be doka yao de du rele. Lu yengu me yao nane amyu dmi ye zaga jau. Chano si piasa piula bari. Haju li garo si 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 ta nai mo bo bari. Ye ye da biol ba apya. Madam ye tanda ya riha amma ma ho bu sura. Jodoh tadi pihak naik, madam leh bawa tanya memahulah. Hau bari sih. Di luar meja meja pihak ni rana sayang. Tak kuku tiar aga pukau mari. Jemali, asyikah kah ni yari luar kanza ni yari sih. Belu ujang ujang eri luar kanza yari le. Mrs. Bengali ga pihzong zane pun lensa pihak pihak lido. Tu maya mida susaya wna nale naik me yoga lakhanamya pihak ni bari. Asa asa bidai naje ne. Ni makan apa dia suruh aga? Kami aja mah itu amihaji bini dia siapa sih dia mahulah madam. Tuga o belu timinja pile. Tuga ro biasa asa ini yang yang nak lupa orang sih. Tapi macam tu cia la le, zui zui apa ni bawa mabe. Siu le miu miu piang bini. Besi mata le lumi sih dia babu. Madam ya sih dia apa ni dia suyen zui. Eri siapa mungu mabe apa bula? Mabe apa babu? Eri kisah terhen piang dua lu makan mule. Biro degil le asa ini yang yang na pihcin pihnai na babe. Belum pihpih tuzan ada kuah.
สนิทนิ่งนุ่ยลุยยัดดีมา แอดว่าก็เอาไว้กูยาวนี่จะมาบ้ามาไม่พิจารณาเข้าไหมจะมาแอดดูมาอเมริกาเราแอดหากูตรีท่ามีเดพี่เราไปรู้มาตรงนี้ว่าบุลูมาลีกาเปียร์ป้องตาเสียบเลยฮะแต่ว่าย้อนนี่เราตุยอะไรตัวมาก็ฮาจูลีก็กูยิ่งเต้าแห่งเพียงจีบอะไรฮาจูลีก็อาปีเรนนี่เนี่ยเพียงพี่อะไรบีมามาสู้สาวเนี่ยแค่นั่งกูเท่าอยู่ไรบารีแกเจ้าดูอารมณ์ตัวบอสสันสันลูกใจเอาเนาะมาดามเนี่ยเข้มงวดพิจารณาเนี่ย เอกเลี้ยงสาวก็ไปมาเลยปุ๊กเขาไปมาบ้ากงวนเนี่ยเด็กอาศัยมีอยู่ลีบ้าไหมเอริมานี่ร่าจ้าบีล่ะเสร็จเลี้ยงเห็นชีบีเช่นแต่เพียงแม่ทำมีด้าซูมาแม่ทำมีเข้มงวดพิจารณาคลีเดียวชิดละมาชีบูเช่แต่เนี่ยสาวๆตัวมาเดียวชิดีล่ะลูกแม่ทำเบี้ยวเกเรลีอ๋อเข้าไปเลยมารีด้าสแตนต์ตัวเนี่ยจะมาเข้มงวดเนี่ยตัวเดียวน้ำมากามุ่ยเรคลีบ้าจะมาดูเนี่ยตัวดูนี่ร่าเช่นเนี่ยชีบ้าบี พี่แกเรียกไปเล่าที่สุบาร์โอ้ตาพี่ยังพี่แกเรียกไปก็บาปเชื่อเลยพี่ตูเนี่ยเสียงมันพี่พี่ด่าจ้าบาบีมารีด่าก็บลูพี่นี่เลยสุราจะมาเลยมาตีบ่าวยังพี่ปี๋รีพี่ตัดลายโต้ตาเลยพี่เลยเลยแต่ยังมารอตูโดนลาบกวยบีเอียนทัดตัวเลยมิวเรียมาขันขันฮานี่เลยไอเดียตูมาตุยอารุราบาบีตูบ้านตูมีมันมีนั่นละอ๋อพี่ท้าเลยด่าก้าวเนื้อลูมิสเตอร์เรดนาก็เลยพี่บ่าวเลย มิสเตอร์เรดน่าสุดาประตูมีอะไรมิสซิสเพนเกลีเอชักกูชักกันมุยาพี่แอมโบลาบารีโอ้ตัวก้าไม่สวยงามเดียวป่ะเว้ยลุงเอลูงามเดียวป่ะตัวเนี่ยแม่ดามเนี่ยตัวมารวยอ๋อเพื่อนน่ารักคู่คู่ชินีละป้ามาไม่ชีบาบูเช่ตัวมาก้าเพื่อนเพื่อนตาตาพี่ปีบารีฮาจูลีก้าเลยช้าเจ้าอย่างกูเสบีมีบารีแม่ดามเนี่ยเข้มงวดพี่ดูรัวซาซาอย่าพี่ส่งยาเลยเขาเด่นอ๋อเขาแก่เช่จะมารู้ว่าสีว่าอีช่องเลยจ้าบารี ไอ้สิบว่าอุตส่าห์เงี้ยจริงก็ประตูไปหน้าพี่มาเลยพี่โอ้เอร่าอารมณ์จะมาเยาจ้าอันว่าไปหน้าจีเบจะมาไปหน้าบ้ามาไม่ใช่บ้าบุเขาบ้าบีมาดามเอารถตัวเอียส่วนอ่ะเป็นเรื่องส่งเบี้ยวบุลูเร่สูรุรากาโรยี่เวจัดคู่คู่ชาจ้าบุบ่เมื่อวันจีอีตัดส่วนมาดามยังเข้มงวดมาดามก็สิกขาบีลูกจ้ามุจ้ามาไม่ใช่บุที่รอจะชาจ้าคู่คู่ใช่ไหมลูกเทมิดละที่ลูกเบี้ยวรอมีอุตมิกา สิบเอ็งว่าวันนี้เชฟเบียก็มาลีเดียวโนชีเดียเช่นอันนี้เงี้ยเต้นว่าเรื่องพี่นัทฮานี่พี่บารีจะมาเข้มงวดตัวเสียมั้งตู้จะมาชิมพี่ลูรากาเขาเวสเป็นเนี่ยเด็กหูหลงพี่ยังเสียมีดอตู้โลกเกี่ยวสารีมาอัดตัวยี่หูเดียวตู้ตามวิวปีไหนแม่แม่งคลีเดียวไปลูตู้อับเบียวเรลีปีรอตุนเหี้ยเจ้าจะมาหน้าเร็วยาวลาเร่แอดว่าการเราไม่เข้าบ้าบูโลเชิงด้วยพี่ราบอแต่เนี่ยพี่คุณอับเบียเรื่องป้องแต่สีสุราประตูเวลาเลย แม่ดามเนี่ยตัวมาพิจารณาดูมาอ๋อตู้กูแบ่งไว้สี่ลาบยาตู้ก็เราตั้งนี่กูป้องงาเสียเราต้องแบ่งไว้สี่บาทเลยจะมาแอดวันเนี่ยคุยความเป็นเอ็งสาวชาวบูตู้เปลี่ยนลามาตีจ้าบาทเลยโอ้ถ้าพี่แม่ดามก็เข้มงวดในความเชื่อมุ่งเส้นทางในบีบอเส้นทางเรื่องสุดท้ายตู้เลือกเช่นเราเลือกในมาจะมาจีบมันในไหนมุลีไม่มาเรียหูเข้าหนัวหรือท้ายอันนี้เสียตัวมาเข้าใจเราบูมิสเตอร์ฮันจูลีเอ เขาพาไปเลยมาดามเนี่ยกูไปลุล่ะเดี๋ยวสาวชี้จูบอะไรถ้าพี่แม่แล้วดูจะจัดเส้นซาจ้าองซูปูกาวิโกมาดามที่นี่แบบพี่มาละเขาแกลีลาอีเพื่อขยี้เส้นเนี่ยจะมาไล่ลาระบ้ามันน่าเช่าในอีชาในทว่าลาบีนี่งานในอีพี่ทว่ามาบ้าแกเจ้ามาเลยแล้วจะรออีจีเดี๋ยวพูดมาชีโดมาดามเนี่ยกี่สาวอายุใส่ในมาลีเม่มันน่าพี่ปูกาวิโกเจ้าดูยาวละบ้ามาฮอร์รี่เฮสติงอ่ะมาดามเนี่ยดูเหมือนว่าเดี๋ยวสูบอ่ะซูเจ้าการอตู้ยังไงงานจ้า
မဆီအောင်မှာဖြစ်ဖြစ်စီစဉ်ချက်ပြုတ်နေတဲ့အစားအစာတွေကိုပဲစားပါပြီးတော့ယုံကြည်စိတ်ချရတဲ့အခိုင်းအစီလည်းရှိတယ်မဟုတ်လားဟုတ်ကဲ့ရှိပါတယ်ဂျက်စီဆိုတဲ့မိန်ကလေးကစိတ်ချရပါတယ်ကောင်းပြီလေမနက်ဖြန်ဆုံကြတာပေါ့စိတ်အေးအေးသာထားနော်ဟာဂျူလီကအမျိုးသမီးကိုအပြင်သို့လိုက်ပို့ပြီးပြန်လာတဲ့အခါတော့စင်စားတွေးတော့နေဟန်နဲ့သူ့ကလထိုင်မှာဝင်ထိုင်ပါတယ်လေဒီတန်တရာရှိနေတယ်လို့မှန်နေရင်တော့အတော်စိတ်ပြက်စရာကိစ္စကြီးဖြစ်တော့မှာပဲဒါပေမဲ့သူ့တန်တရာကမှန်ရင်မှလည်းမှန်မယ်သူ့ခင်မောကလည်းဗျာဒီခေတ်ကြီးထဲမှာပေါင်းသက်စီတုံးရတယ်လို့သူ့မိမကအစာအိမ်ရောင်ရမ်းတာဖြစ်နေပြီးစိတ်ကြောင်ချောချာဖြစ်တတ်တဲ့သူဆိုရင်တော့ဒုက္ခရောက်စရာရှိတယ်ခင်ဗျားအဲ့လိုဖြစ်လိမ့်မယ်လို့ယူဆထားလားဟာဂျူလီအာကြုံမသိဘူးဟေးရှင်ဒါပေမဲ့ဒီအမှုကိုတော်တော်လေးစိတ်ဝင်စားမိတယ်ခင်ဗျားတွေ့တဲ့အတိုင်းဒီအမှုမှာအစ်စ်အဆန်အဖြစ်ပြက်ရည်လို့ဘာမှမရှိဘူးမစ္စစ်ပင်ဂယ်လီဟာလည်းကျုပ်မျက်စိထဲမှာ
စိတ်ကြံအောင်ချောချဖြစ်တဲ့ပုံမျိုးမရှိဘူးဗျာဟုတ်တယ်ကျုပ်တွေးမိတဲ့လောက်ပြောရရင်ကျုပ်တို့ဟာစွပြန့်ဖွယ်ဂယုညာဇလန်တစ်ပုဒ်ကိုကြည့်ရတော့မယ်နဲ့တူတယ်ဒါနဲ့ဟေ့စတင်မစ္စစ်ပင်ကယ်လီယာသူ့ခင်မုံပေါ်ဘလူးခန်းစားမှုမျိုးရှိနေနိုင်မလဲခင်ဗျားရဲ့အမြင်လေးပြောပါဦးအကြောက်တရားရှော့ချက်တဲ့တိစ္ဆာရှိမှုလို့ထင်တဲ့ဟာကျူလီအေးပါလေဒါပေမဲ့တာမန်အားဖြင့်စဉ
Tane Hajuli, Shabibia Comali Suragale, Salane la Shudino. Mane Histin, Tomundo Mujau Acheha among Piangle Dore. Tabi met Munjang Suin to Josie Malayebe. Yes, you da Tando Mabo, who will lead the job here on Luchin Lolime. Dale Mahudi Bubia. Joye Atinia Glassy Ligu, Lopima Pietome. Tu Bajan Josie Lagedle. Tu Taneari Lueni de Sura Tati Piazzi in Lula. Tamamahule Tutaneari Mani de Lutati Piazzi in Lula. Namalizia, a chet cuculo, shinny bibia. Jodu ye mude, Mrs. Pengelia. Mini medialu, deo son piadora mia labia. Dale mahone mu. Tuga sema me lu jo yone. Tajon let you see when Zamirabe, his den. Keba, Puga whisko dabu yatajin gibi robia. Badidam budama, tanai sangaya tapien, laila kejabi. Kunanai tobi zama, Puga whisko, yaujabare. Mangogo buda platform mogu, general sinjabi. Dachi hutema de jabari. Yaniza sabi de caro. Hajuliga, Chenoya wangwe do pitutan, toatuyan, a champu bari. Chenoya wangwe do suragaro. A mude, Mrs. Pengeli piabari. Chenoga duye du, Hajuliga, Chenoya mesui, dibonzane tuzi elelare ponza, panditajin piabari. Mrs. Pengeli midazuye inha. Lamaga, a nangi a languidan yama shibido. In shima, she's an banguin shibari. Yanigin libima, Payanemia, Timpianilido. To aim up about Nide, Manimusia Chinine, Ma Assami the Lupini Bari. Hajuliga, Luco Conlock, Nade Bien, the Gagule Cow Bari. Atan Jamabe, Pudi Patine, a Ludama Minkly to U, the Gapin Bibari. To Minkly have Meloni Nini Bido, not a show Pini Bari. Mrs. Pingaline Twijamari. Hajuliga Piole Bari. Chenorukana Willu Yamalabia. Mengliga, Melon Pudabi, Chechen, and Pippi Bari. Sayaru Majadi Butene, the Kema Sundabi Ishe, Dinyani Mababe, Longer and Iwalagaba. Genoru Jedi Devi, Dumago Saitini Bijabari. Pelupia Dora Legue. Genoga Mila Dega, Mengliga, Jama Bion and Lopio Biabame. Dumaga, Cotta and now Legi Labi. The Kema Nama Deo Shizia Machina Musoe. Jama Dinyabe at Tobo Bimi Trouble Babe. Tabi met the came out, digging target with a totaluma pipu. Jamani ne bama biogin no machibu, she. Biole bioma hobau. Tabi met a mulon tijabari. Pire tanago, Mr. Retna Samayibu so inle, deo yogaro the rimbu mababe. Say amongaro to jagdu bioma volley. Dinyani abe bound the siblingo, the kangur and simbo are you later. Jamam yimbi on yangede. Jamau do like do lammy, don't do the day. Piro the came out dress and biobegans away from my thing. Chamaro ain't a sasario, tilu on Chinese busy. Shabo matino bushin. Tane me at the came out, chibi de siamo, pamani dale. Namegaro dota atama. Lamaga tau in a kalyama nibari. Hajuli le chachin pian le toke bari. Tumiana ha, pu bed pu your pinny bari. Bahma pioma mahuba boo, suri minkly gale. Pio like da, kaya ye lupabe la, lucheno, machachale bari. Hajuli garo, tu la poabo, let thee so lea tu lay bari. Chokdoro nyan pienabe. Toto nyan ne lun lare. Chow ye ati nyan glasi di ebo chwa lung toke de mea aguro chok tong maja lu. Lu da de chong song shong ya bi bia. Chokgu agu da jine aku nyi la taong ere atat de chong li. Dilao mien mien sasan yi piela li me lu le. Ma tenghe mi bu bia. Mrs. Pinge liya lo bi pio ni de la lu rao atin lue ke di de. Ke siya mu eno yao bi tu ba pio mle tija yao. Dao da adam ga mien na ni ni ne. Po yu han piada du pipari, genorugule pibu nganga juzu bari. Tabi me, genorue lying kaisago di dore a caro, nide mianaha, kayang pieta bari. A debe machida babia, long wago debe machibu. Tu yoga u genocuni da babia. A sa in yang yana tetabe. Di mugu a dampin biolo mari. A paji di subilu shien. Sagayanza woe lopube di jari. The rinzari dea matota sa pokatare the rinni papido. The mumuma a seka mu pie. Edika Kuzimale Piemabe, Lu Miolini Jarali.
စင်ပေါ်မှာပေါင်းသက်စီပလင်းတပလင်းတင်ထားတာတွေ့လိုက်ရောဟောအစိတ်ခံမှုဖြစ်တော့တာဗောတကယ်ကျဉ့်မှမှန်များအက်ဒဝတ်ပင်ကယ်လီကိုကျွန်တော်ကကောင်းကောင်းသိပါတယ်သူ့အဖွာရဲ့ခွေးဦးတောင်အစိတ်ခတ်တတ်ချင်တဲ့လူမဟုတ်ဘူးသူ့မိမောင်သူ့ဘာအကြောင်းကြောင့်အစိတ်ခတ်တတ်မှာလဲဗျာပြောစမ်းပါဦးဆရာဝန်ကဒီလိုပြောတော့ဟာဂျူလီကဒေါက်တာမသိသေးတဲ့ကိစ္စတစ်ခုရှိတာတော့အမှန်ပဲဗျာသူကဲ့သို့ပြောပြီးသူထံကိုမစ္စစ်ပင်ကယ်လီရောက်လာခဲ့ခြင်းအကြောင်းကိုပြောပြပါတယ်။ဒေါက်တာအဒမ်လည်းအံအားသွင်းလိုက်တာဟာမျက်လုံးကျွတ်ထွက်မလားလို့တောင်ထင်ရပါတယ်။ဖြစ်မှဖြစ်ရလေ။ဒီအမျိုးသမီးယူသွားတာပဲဖြစ်ရမယ်။သူကဲ့သို့ဒေါက်တာကရေရွတ်လိုက်ပါတယ်။ "तू ကကျွန်တော်ဘာကြောင့်မပြောတာလဲလဲ။ကျွန်တော်အရင်ပြောတင်တာပေါ့မဟုတ်ဘူးလား။"""ဩဒါကတော့ဗျာ။သူ့ကိုခက်ကြံကြောင်ပဲလို့အထင်ခံရမှာစိုးလို့တယ်လေ။မဟုတ်သေးပါဘူးဗျာ။ကျွန်တော်လည်းအမြင်ချင်းတဲ့သူတယောက်မဟုတ်ပါဘူး။"ကျွန်တော်အရင်ပြောတင်တာပေါ့ဆရာဝန်ပြောတာကိုဟာဂျူလီကနားထောင်ပြီးပြုံးနေပါတယ်ဆရာဝန်ဟာအမူအရာမပြတ်အောင်ထိန်းချုပ်နေပြီမဲအတော်စိတ်အနှောင့်အယှက်ဖြစ်နေမှန်းသိတာပါတယ်ကျွန်တော်တို့အိမ်ထဲကနေထွက်လာကြတဲ့အခါတော့ဟာဂျူလီကရေမောလိုက်ပါတယ်အတော်လဲခေါင်းမာတဲ့ဆရာဝန်ပါလား तू ကအစာအိမ်ရောင်ရမ်းတာလို့ပြောလိုက်တာ ਨੇ တည်တဲ့လူကအစာအိမ်ရောင်ရမ်းတာပဲဖြစ်ရမှာတယ်လားကျုပ်လဲစိတ်တော်တော်ရှုပ်သွားပြီဗျာကဲဒီတော့ဘာဆက်လုပ်ကြမလဲဟာဂျူလီဟိုတယ်ကိုပြန်ပြီးတော့ခက်ချက်ညက်အိတ်ရပေါ့အိတ်ကြစုပေါ့ဗျာမနက်ဖြန်ကြရင်တော့မြို့ပြန်ပြီးအခြေအနေကိုစောင့်ကြည့်ဖို့ရှိတာပါပဲဘာမှထူးခြားမလာဘူးဆိုရင်ရောကျွန်တော်ကစိတ်ပြတ်စွာပြန်ပြောလိုက်တော့ဟာဂျူလီကတခုခုထူးလာရမယ်ဗျကျုပ်ကတိပေးပါတယ်ကျုပ်တို့ဆရာဝန်ကဘာလက်မှတ်တွေထုတ်ပေးနေနေရာပေါင်းများစွာရှိတဲ့ပါဇက်တွေကို तू မပိတ်နိုင်ဘူးအဲ့ဒီပါဇက်တွေကတခုခုပြောလာကြပါလိမ့်မယ်စောင့်ကြည့်စမ်းပါနောက်တည့်ရက်ဘယ်နဲ့7နှစ်မှာကျွန်တော်တို့လိုက်မဲ့ရထားထွက်မဲ့အချိန်ဖြစ်ပါတယ်။ဘူရာကိုမသွားမီဟာဂျူလီကတေသူရဲ့တူမဖြစ်တဲ့မရီတာစတန်တွန်ကိုတွေ့လို့တဲ့အတွက်လိုက်ရှာကြတဲ့အခါတူမတဲခုန်နေတဲ့အဆောင်ကိုအလွယ်တကူပဲတွေ့ရပါတယ်။တူမနဲ့အတူအသားညိုညိုအရက်မြင့်မြင့်လူငယ်တူရှိနေတော့မစ္စတာဂျက်ကော့ရက်ဒနာလို့မိန်းကလေးကမိတ်ဆက်ပေးပါတယ်။မရီတာစတန်တွန်ကရှေ့ကကွန်ဝေါ်နယ်သူတို့ပုံစံအတိုင်းအလွန်ချောမောလှပသူဖြစ်ပါတယ်။ဇမင်နဲ့မျက်လုံးတို့ဟာညှို့မှောင်နေပြီးပါပြင်တို့ကနှင်းစီအောင်ပြေးနေပါတယ်ဟာဂျူလီကလာရင်ကိစ္စကိုပြောပြလိုက်တော့စိတ်မကောင်းစရာပါပဲကျမစိတ်ရှိရှိနဲ့တီးခံခဲ့ဖို့ကောင်းတယ်ကျမတမနဲ့လုံးတွေးနေတာပါသူမကထိုကဲ့သို့ပြန်ပြောပါတယ်အေးလေမင်းလည်းအများကြီးတီးခံခဲ့ပြီးပါပြီကွာဘေးကရက်တနာကဝင်ပြီးပြောပါတယ်ဟုတ်တယ်ရက်တနာကျမကစိတ်ဆက်တဲ့လူအန်ဒီစေယူပေါက်နေတာကိုကျမဂရုမစိုက်ပဲနေလိုက်ရင်လည်းဖြစ်တာပါပဲအန်ကယ်သူ့ကိုအစိတ်ခတ်နေတယ်ဆိုတာအထိပယ်မှမရှိပဲအန်ကယ်ကြွေးတဲ့အစားအစာတစ်ခုခုစားပြီးတိုင်းနေမကောင်းဖြစ်တယ်ဆိုတာသူ့စိတ်ကအဲ့လိုဆွဲထင်နေလို့ဖြစ်တာပါဖြစ်မှာပဲလို့ဆွဲနေလို့ဖြစ်သွားတဲ့သဘောပါလေဒါနဲ့မိန်းကလေးတို့သဘောထားကွဲခဲ့ရတဲ့အကြောင်းကရောဘာများလဲကွဒီတော့မရီတာစတန်တန်ကပြန်ဖြေရန်တုံ့နေနေပါတယ်ဘေးကရက်တနာကိုလည်းကြည့်ပါတယ်ရက်တနာကလည်းသဘောပေါက်ဟန်နဲ့ကဲမရီတာရေကိုသွားမင်းညနေကြမှာတွေ့ကြတာပေါ့ကွန်ဘိုင်လူကြီးမင်းတို့ကဲမင်းတို့နှစ်ယောက်ကတော့အတော်လိုက်ဖက်တဲ့အတွေ့ဖြစ်မယ်ထင်ပါရဲ့ဟုတ်တယ်မဟုတ်လားဟာဂျူလီကမေးလိုက်တော့မိန်းကလေးကမျက်နှာနေနေနဲ့ပဲဝန်ခံပါတယ်အဲ့ဒီကိစ္စကြောင့်နဲ့ပဲအန်တီနဲ့ပြဿနာဖြစ်ခဲ့ရတာပေါ့ဘာလဲ तू ကမင်းတို့နှစ်ယောက်ကိုသဘောမတူလို့လားအဲ့ဒါတော့တင်မဟုတ်ဘူးရှင်တော်တော်ပြောရခက်တာပဲပြောပါဦးကွဟာဂျူလီကအားပြတဲ့အခါသူမကအခုလိုပြောရတာတော်တော်ခက်တယ်ရှင်အန်တီကမရှိတော့ဘူးဆိုတော့ပိုဆိုးတာပေါ့ဒါပေမဲ့မပြောရင်လည်းဘလို့မှနားလည်မှာမဟုတ်ဘူးအန်တီကရက်တနာကိုယူမှုဆွဲလန်းနေတာရှင်ဟေးတကယ်ပဲလားဟုတ်ပါတယ်ရေးစရာမကောင်းဘူးလားရှင်အန်တီက90ကျော်ပါပြီရက်တနာက30တောင်မပြည့်သေးဘူးနောက်ဆုံးတော့ရက်တနာလူကျင်တာကျမပါလို့ဖွင့်ပြောရတော့တာပေါ့ဒီတော့ तू ကဒေါသထွက်တော့တာပဲလေမယုံဘူးဆိုပြီးစော်ကားမော်ကားကြီးပြောလာတော့ကျမလည်းစိတ်မထိန်နိုင်တော့ဘူးရက်တနာကိုကျမပြန်ပြောလိုက်တယ် तू ကအန်တီသဘောပေါက်လာတဲ့ဒီရှောင်နေလိုက်ပါလို့အကြံပေးတာဒါနဲ့ပဲကျမလည်းပြောင်းလာတာပေါ့အန်တီကတော့တနာစရာပါပဲစိတ်ပုံမှန်မဖြစ်တော့တာနဲ့တူပါတယ်ဟုတ်ပါရဲ့နော်ကဲရှင်းပြပေးလို့ကျေးဇူးပဲမိန်းကလေးရေကျွန်တော်တို့ပြန်ထွက်လာကြတဲ့အခါလမ်းထဲမှာရက်တနာရှိနေတာကိုအန်ဩစွာတွေ့ရပါတယ်မရီတာဘာပြောမယ်ဆိုတာကျွန်တော်ကောင်းကောင်းသိပါတယ်ဗျာထို့ကဲ့သို့သူကပြောပါတယ်ကျွန်တော်လူလူလလရှိခဲ့တယ်လို့ထင်ခဲ့တာဗျာရေစရာလည်းကောင်းပါတယ်စိတ်ညစ်စရာလည်းကောင်းတယ်ဆိုသလိုပါပဲဒီတော့ဟာဂျူလီကမောင်ရင်နဲ့မရီတာစတန်တွန်တို့ကဘယ်တော့လောက်လက်ထပ်ကြမှာလဲမ
Majangi letter mababia. K, Mr. Hajuli Poiroi. Chenobumilime piobarome. Chenoga, Marida Tago, Bubiti Tara Shirevia. Tua two and get a piumashi bulu jonginide. Chenovaro, Goti Tarago, Jingo Nibube, Sekugere. Cozeni ule lutamune, Josin Tinkayaramu, Page Pisage and Mamlebia. My Pisage and Usuin, and now Balu Piobara leque. Oh, Chenol Lujim and Jalti Talu, Bobia. Lujime a di a moo, a mambo, a pieto pina medule. Tabi me blue, Joshi namely. A mule to me, Gia Lebadu, my Piamacon, I ne lang with Yalta Babi. Temaloma, two saint and ninja and shimini de mulapia. Mong and Rita, man, I marry. Digas out, Joe meet Halizage in a mo. Hola. Hobari, bia. Chenol to go on sign a loop, your messu in a pion, I marry. Chenolado, such a sign lip me, a season evil season be da babe. Lurai Lulu, the Gugong Sanyara be red nigh. Pumulin Womakan Yaluba. Mong in Biodu, choked it in Nila Poga Pipari. Time at Jobio, maybe. Digasa got it is saying a bidomarom hobu. Balu labia. Tido, Hajuliga, let you to chant Tombia body. Tony ha, say ni pit a drew. Atambalamia Jani a body. Luria at Tanjamo Okwe. Luria Bazabini Jamam hobuli. K. Dule Buda Upia ome, yet Halu Doma Suya equa. Penele, hasten. Say, when Zazia Magamula. Buraga, yet has Satrata neb, how you lig up your light in Pipari? Kimaji Arado, say, when Zani Bumabe. Chenogale, PMP, like Barry. Dido, how you liga? Chenogaro, Junsha, Sassosia, Lieutenant, ya, Mugale, Shishin Yibabe. Mainly, I do do a jump your at the Kube to do the sun. Eight the Kube, but thing as they are called, Lugino Tene. Do do her, Liza, out there, and mute the me, Bobia. Mahobu Hasting. The names are the gene, and mute the Miji Dioha, Lunga, and muta dion and let Regin Lu. Came on a Kalidi who soon be like this, Suda Machakana Pandi Arabe. You chojone the Bogonga Muya Shiri and mute the me so in. Kamiaga Tammy Chiju like Dorago. Duro ye sick bang saying out, Kamiamajiro. E eat the Daniari and mute the media of Obama. The Jane Long Yu Yunan and Pietoram, you chung at a debia. So Pianjin Uyaram, you, Sonsayaram, you Bobia. Young Elite Kuma, Gondi, she, Toba Sanya, Siamonteo, yes, and Isurale. Did the Mawan and Maluna Mabu? Tafi and Kamiatinaga Bale, Hajuli. Oh, Lule Deoga di Chini Mu, a Queen Gong Juana Nelly. Pingel Euro, Lule Deologenomatem, Ubia. Tamulong di Jamaica, Sagu, Hajuli, eh? Tabi make him ya use of my malime. Red Nio, Dowdio, Nails alone, Digasau, Atante, Dwazi, Jamabe. A Digasama, Kamia Bao, same with Annie Le, Surato, Chenoma Duitabu. Dillo, hasting, eh? Kamia, much at the cool, jarred here, Josie wins Ami Rodabe. The Garpun be the main clean at Dubi, then out. Kamia, much at Chagi Rally. Bama, Pio Mamma, who pulls with a main clean galley. Pio like the Kaya Yellow Babela, Lu. Hobabi, Hanjuli. Tanevia, Kamiaga, Mrs. Pingelia, Yauja, Mr. Pingelio, Matribe, Pianget Auro. Chenon in a nominee on Piari. Tagaro hasting, eh? Joe, too, don't not chain beat Ami. Dino by Marty, I can watch an a yawny man ego. Joe, take the loud dream, my boy. Hajuli, Judy, Hogan, to Chetty, Rachel Rome, Lucino, Timmy, anybody. A chainy jala, and eh, mea? Go on, eh, Muhale, two jala, Jim, she be pinny body. A chalky sat a tweet in, eh? General Lotion, maybe. Mrs. Pingelli, Pipia Gurang, be lunini, Pichema. Pire Tanaga, Mrs. Pingelli, along with Pianpo, Sissibu, a main be like Bilo. The Ninsaba, a bite to the bite out, General Yotia Ion, Sammy Barry. Yet name a jarry a caro? Go on, ega, Mrs. Pingelli, a muha, the Ninsarang a gonzi the name Pilla Barry. Lubio to Biole Miala Bido, Mosobusia muha. Do ye a dream who pitu? Mrs. Masne, Caesar like John, Gina like the car, a tambellani, Pumu Jelanza, Tala Barore, along with Bianpo Sicilia a caro, Pamana Mialari, a sending a say to go, do ya barry. Tajamo, Mr. Pingeligo, Sanidego, a sick at them who pin, Pansy like Barore. A juicy see Jana Wego, Hajuli Nejanoru, day out hejabari. That the treacher do her, Miolin Tari at Dime, a dom yabari. A sending a same mejin, eh? A sign in young Yana pitching away, Lakana, Apin, McGuigare, a dread. A little good mind, some pian nigel. Doctor Adam Ga, one can trust Ubari. Pire Tanama, drenching the galley. Do she the mea, a sick can trust Ubari. Jesse Michide, a mudan main caligaro. Abon Ayin the Nane, Kaya Yellow, touch a bilia. A miazuma, gang and pay charging Kaya the day on. They can yet appreciate young, use subway do, pull you a gong liabari.
မရီဒါစတန်တန်ကသူမရဲ့အတော်ဟာကေမွန်ဖြစ်သူစီစဉ်ပြီးတဲ့အစားအစာတို့ကိုစားပြီးတိုင်းဤမကောင်းပူကြီးဖြစ်တဲ့ကြောင်းအစစ်ခံပါတယ်ဂျက်ကော့ရက်နာကလည်းအစစ်ခံရမှာမစ္စစ်ပင်ဂယ်လီကွယ်လွန်တဲ့တွေ့မှာမမျှော်လင့်မဲ့ထူအင်ကိုသူရောက်ခဲ့ကြောင်းနဲ့မစ္စတာပင်ဂယ်လီကပေါင်းသက်ဆေးပလင်းကိုဆင်တစ်ခုပေါ်တင်နေတာတွေ့ခဲ့ရကြောင်းမစ္စစ်ပင်ဂယ်လီအတွက်ဆံပြုတ်ပကံဟာအနည်းရှိစပွဲပေါ်မှာလည်းရှိနေကြောင်းထွက်ဆိုပါတယ်မစ္စတာပင်ဂယ်လီနဲ့ဇလန်းဖြစ်နေတယ်အတွင်းရေးမှူးမစ္စစ်မတ်ကတော့ငိုယိုရင်းကသူမနဲ့အလုပ်ရှင်တို့မေတ္တာသက်ဝင်နေကြပြီးမစ္စစ်ပင်ဂယ်လီတေဆုံးပါကလက်ထက်ကျရန်သဘောတူထားကြောင်းဝန်ခံထွက်ဆိုသွားပါတယ်ဒီတော့မစ္စတာပင်ဂယ်လီဟာတရားစွဲဆိုတင်ပို့ခြင်းခံရပြီးခုခံကာကွယ်ခြင်းပြုကြောင်းစီရင်ဆုံးဖြတ်လိုက်ပါတော့တယ်ပနာမကြားနာပွဲပြီးတဲ့အခါမှာဂျက်ကော့ရက်နာကကျွန်တော်တို့တဲခုခံအပြန်မှာလိုက်လာပါတယ်ဟာဂျူလီကရက်နာရေမောင်ရင်တွေ့တဲ့အတိုင်းပဲကြုတ်ပြောခဲ့တာမှန်တယ်မဟုတ်လားလူတွေရဲ့အတန်ထွက်လာမှာမဟုတ်ဒီကိစ္စတိတိဆိတ်ဆိတ်နဲ့ပြီးသွားမှာမဟုတ်ဘူးဆိုတာလေထို့သူပြောပါတယ်ဟုတ်ပါတယ်ခမအဲ့ဒီအတိုင်းဖြစ်လာတာပါပဲမစ္စတာပင်ဂယ်လီတယောက်လွတ်ကောလွတ်နိုင်ပါမလားသူ့မှာကာကွယ်ပိုင်ခွင့်ရှိတယ်လေသူ့အတွက်ဟွက်ဖဲတစ်ခုခုရှိချင်ရှိနေမှာပေါ့ဒါနဲ့ကျုပ်တို့အိမ်လိုက်ခဲ့ပါလားစကားပြောရတာပေါ့ရက်နာရဲ့ဟာဂျူလီရဲ့ဖိတ်ခေါ်ချက်ကိုရက်နာကလက်ခံပါတယ်အိမ်ရောက်တဲ့အခါတော့ဝီစကီဆိုဒါနဲ့ဟာဂျူလီအတွက်ချောကလက်တပွဲတို့ကိုကျွန်တော်ကမှာပေးပါတယ်ဟာဂျူလီကစကားဆပြီးပြောပါတယ်အမှန်မှာတော့ဒီလိုကိစ္စမျိုးအတွက်ကျုပ်မှာအတွေ့အကြုံအများကြီးရှိပါတယ်ကျုပ်တို့မိတ်ဆွေတရားခံဖြစ်နေတဲ့မစ္စတာပင်ဂယ်လီလွတ်မြောက်ဖို့ဟာတလန်းအမဲရှိတယ်ကွဒီလိုပြောတော့ရက်နာကအဲ့ဒါဘာများလဲမစ္စတာဟာဂျူလီရဲ့တခြားတော့မဟုတ်ဘူးရက်နာဟောဒီစာရွက်မှာမောင်ရင်လက်မှတ်ထိုးလိုက်ဖို့ပါပဲဘာစာရွက်လဲခမဩမစ္စတာပင်ဂယ်လီရဲ့မိန်းမမစ္စစ်ပင်ဂယ်လီကိုမောင်ရင်တတ်ခဲ့တဲ့အကြောင်းဝန်ခံချက်ပေါ့ကွယ်ရက်နာခိတမျှတိတ်ဆိတ်သွားပါတယ်ပြီးမှရက်နာကရီလိုက်ပြီးတော့ခင်ဗျားယူနေပြီမစ္စတာဟာဂျူလီမယူပါဘူးမိတ်ဆွေရဲ့မောင်ရင်ကငွေကြေးအခက်ခွဲတင်နေဒီကိုရောက်လာတယ်မစ္စတာပင်ဂယ်လီကချမ်းသာတဲ့သူတရားလို့မောင်ရင်သိတယ်သူ့တူမကိုဆွဲဆောင်သိမ်းသွင်းတယ်ဒါပေမဲ့အဲ့ဒီကောင်မလေးရနေတဲ့ထောက်ပံ့ငွေလေးကမောင်ရင်အတွက်ကိုမလုံလောက်ဘူးသူ့ဦးလေးရောအတော်ရောမရှိတော့မှဒီကောင်မလေးကတူးတဲသောဆွေမျိုးအဖြစ်အမွေဆက်ခံရမှာကိုဒီတော့မောင်ရင်ကပပနနနဲ့အကွက်ဆင်ခဲ့တယ်ခက်ရိုးရိုးအေးအေးနဲ့မစ္စစ်ပင်ဂယ်လီကိုကပ်ပေါင်းပြီးမောင်ရင်ကိုဆွဲလန်းတွေ့တာလာအောင်လုပ်ခဲ့တယ်အင်ကိုမကြမကြရောက်တက်တဲ့မောင်ရင်ကသူမရဲ့ခင်မုံသူမကိုအစိတ်ခတ်နေတယ်လို့တန်တရားဝင်လာအောင်ဖန်တီးနိုင်ခဲ့တယ်လေသူမစားမဲ့အစာတွေနဲ့အာဆန်နဲ့ထည့်နိုင်တဲ့အခွင့်အရေးလဲမောင်ရင်ကရခဲ့တာကိုဒါပေမဲ့သူမရဲ့ခင်မုံအဝေးရောက်နေတဲ့အခါမျိုးဘယ်တော့မှမောင်ရင်အဲ့လိုမလုပ်ဘူးသူမကလည်းဒီတန်တရားတွေကိုသူမဖြစ်တဲ့သူကိုရောအပေါင်းအသင်းတွေကိုရောပြောပြခဲ့တယ်။မောင်ရင်တို့ကိစ္စအောင်မရေးမိအောင်မောင်ရင်ကသူ့တူမကိုပိုးမှန်းသလိုဟန်ဆောင်ရမယ်လို့အယုံသွင်းခဲ့တယ်။သူ့တူမကလည်းသူ့အတော်ကိုပြန်ဖက်ရန်သူအဖြစ်တကယ်ထင်ခဲ့တာမဟုတ်ပါဘူး။နောက်ပိုင်းမှာမစ္စစ်ပင်ဂယ်လီကဘသူမှအသိမပေးဘဲကျုပ်နဲ့လာဆွေးနွေးတော့တယ်ဗျ။သူ့ခင်မောကသူ့ကိုအစိတ်ခံနေတာအမှန်ပဲဆိုရင်မပေါင်းတော့ဘူးသူဆုံးဖြတ်ရတော့မယ်လေ။ပြီးရင်မောင်ရင်နဲ့လက်တွဲသွားဖို့ပေါ့။ဒါပေမဲ့ဆုံတော့တယောက်ဒီကိစ္စတွေဝင်လာမှာကိုမောင်ရင်ကခွင့်မပြုနိုင်ဘူးဒီအချိန်မှာမစ္စတာပင်ဂယ်လီကသူ့မိန်းမကိုဆံပြုတ်တိုက်ဖို့စီစဉ်နေတာနဲ့သွားကြုံတော့မောင်ရင်အစိတ်ကိုလုံလုံလောက်လောက်ခတ်လိုက်တယ်နောက်ထပ်လုပ်ရမယ့်ကိစ္စတွေကတော့လွဲပါတယ်တန်တရားဖြစ်စရာတွေမောင်ရင်တိတ်တိတ်သတင်းဖြန့်တော့တာပေါ့ဒါပေမဲ့ဟာဂျူလီပွိုက်တော့ရဲ့အသိဉာဏ်ဆွမ်းရည်ကိုမောင်ရင်ထိမတွေ့တာတော့မှားသွားတယ်ကွရက်ဒနာရဲ့မျက်နှာဟာသွေးဆုပ်သလိုဖြူလျော်ပြီးမျက်နှာပြက်နေပါတယ်ဒါပေမဲ့အခြေအနေကိုဟန်မပြတ်အောင်ကြိုးစားပြီးထိမ့်သိမ့်လိုက်ပါတယ်ခင်ဗျားရဲ့ဇလန်ကတိတ်ဆိတ်ဝင်စားစရာကောင်းပါတယ်မစ္စတာဟာဂျူလီဇလန်လည်းထွင်တက်ပါပြီရဲ့ဗျာဒါပေမဲ့ဘာလို့ကျွန်တော်တို့ဓာရီလာပြီးပြောနေတာလဲဩဘာလို့လဲဆိုတော့ကျုပ်ကဥပဒေကိုကိုးစားပြုနေတာမဟုတ်ဘူးအနစ်နာခံရတဲ့မစ္စစ်ပင်ဂယ်လီကိုပဲကိုးစားပြုနေတာလေသူ့အတွက်ကြောင့်ကျုပ်မောင်ရင်ကိုအခွင့်အရေးတစ်ခုပေးမယ်ဟောဒီဆောင်ရွက်မှာလက်မှတ်ထိုးပြီးတာနဲ့မောင်ရင်24နာရီတိတိအချိန်ရလိမ့်မယ်24နိုင်နော်အဲ့ဒီအချိန်စီတာနဲ့ဒီစာကိုအကျုပ်ရေးလက်အပ်လိုက်မှာပဲရက်တနာလည်းအပြင်းထန်စဉ်းစားနေပါတယ်ပြီးတော့ဟာဂျူလီကိုပြောပါတယ်ခင်ဗျားမှာဘာသက်တည်မှမရှိဘူးဗျမရှိဘူးဟုတ်လားကျုပ်ကဟာဂျူလီပွိုက်တော့နော်ဟောဒီပရင်းပေါက်ကနေအပြင်ကိုလှမ်းကြည့်လိုက်စမ်းပါလမ်းပေါ်မှာလူနှစ်ယောက်ကိုတွေ့လိုက်မယ်သူတို့မောင်ရင်ကိုမျက်ခြေပြတ်ခတ်မှာမဟုတ်ဘူးရက်တနာကပရင်းပေါက်စီကိုသွားပြီးခန်းစီကိုဖယ်ကြည့်လိုက်ပါတယ်ဒီနောက်တော့ခက်တွန်းတွန်းအမှုများနဲ့ပြန်လာပါတယ်။မောင်ရင်တွေ့ပြီမဟုတ်လား။ကဲဒီခံဝင်ချက်ဆောင်ရွက်မှာလက်မှတ်ထိုးပြီးတော့
အဲ့ဒါအကောင်းဆုံးအခွင့်အရေးပဲဘလို့အာမခံမျိုးရှိမှလဲဗျရက်နာကမေးပါတယ်ဒီတော့ဟာဂျူလီကကျုပ်စကားတိမတီကိုပြောတာလားဟာဂျူလီပွိုင်းတော့ရဲ့စကားဟာအမြဲတမ်းတီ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 ပဲဆိုတာလူတိုင်းသိတယ်ကဲလက်မှတ်ထိုးမယ်မဟုတ်လားရက်နာလည်းမတက်တာတဲ့အစုံလက်မှတ်ထိုးလိုက်ပါတယ်ဟုတ်ပြီဒီလိုမှပေါ့ကဲဟစ်တင်ရေဘဲဘက်ကခန်းစည်းကိုတဝက်ခောက်တင်လိုက်ပါအဲ့ဒါဟာမစ္စတာရက်တာတယောက်အတားအဆီးမရှိလွတ်လွတ်လပ်လပ်သွားနိုင်ပြီဆိုတဲ့အထိပ္ပယ်ပဲအောက်ကနှစ်ယောက်ကိုအချက်ပြလိုက်တော့မျက်နှာဖြူပဲဖြူရောနဲ့ခက်ချင်းချင်းဆဲဆိုပြီးရက်တနာလည်းအခန်းထဲကပြေးထွက်သွားပါတယ်ဟာဂျူလီကဖြည်းဖြည်းကောင်းညှိရင်သူရဲ့ဘောနေတဲ့ကောင်ပဲချုပ်တိတာဗောဗျာထိုကဲ့သို့ပြောပါတယ်ခင်ဗျားလုံးပုံကမဟုတ်သေးဘူးဟာဂျူလီပြက်ပြက်တသားလှူအောင်မဲကိစ္စကိုဆွဲတရားဟောနေတာနဲ့လူသက်တရက်ခံလွတ်သွားတော့မှာဗောဗျာကျွန်တော်ကစိတ်တူတူနဲ့ပြောလိုက်ပါတယ်ဒီတော့ဟာဂျူလီကဆွဲတရားဟောတာမဟုတ်ဘူးဗျဒါအလုပ်လုပ်နေတာလေမိတ်ဆွေကြီးမရိပ်မိဘူးလားချုပ်တို့မှာဘာအထောက်ထားမှမရှိဘူးလေထုံပေပေနဲ့ဂျူရီလူကြီး12ယောက်ကိုဟာဂျူလီပွိုင်းတော်ဆိုတဲ့ချုပ်ကအဖြစ်မှန်ကိုတကယ်သိတယ်ဆိုပြီးသွားပြောရမှာလားအဲ့ဒီအခါသူတို့ရေမှာပေါ့ဗျဒီတော့ရက်နာကိုခြောက်လှန့်ပြီးဝန်ခံချက်လက်မှတ်ထိုးအောင်လုပ်ဖို့တနည်းပဲရှိတော့တယ်ပြီးတော့အပြင်မှာကျုပ်သတိထားမိတဲ့လူနှစ်ယောက်ရှိနေတာကလည်းအတော်အသုံးတည့်သွားတယ်ဗျာ။ဘယ်ကလူတွေမှန်းတော့မသိပါဘူး။ကဲခန်းစည်းကိုပြန်ချထားလိုက်ပါတော့ဗျာ။မလူတော့ပါဘူး။ကျွန်တော်ကိုဒီလိုပြောပြီးတော့ဟာဂျူလီကသူ့ဟာသူတယောက်တည်းဆက်ပြီးရေရွတ်ပါသေးတယ်။ကို့စကားကိုတော့တီအောင်ထင်းရလိမ့်မယ်ဗျ။24နှစ်ဟုတ်လား။တရခန်အဖြစ်အချုပ်ခံထားရတဲ့မစ္စတာပင်ဂယ်လီအတွက်တော့ဒီ24နှစ်ကြီးကကြာလွန်တယ်လို့ထင်ပါပဲ။ဒီလောက်တော့လေသူခံထိုက်ပါတယ်သူ့မိမကိုသူလှည့်စားခဲ့တယ်လေကျုပ်ကမိသားစုဘဝဆိုတာကိုတိတ်တံမှုထားတဲ့သူဗျာ24နှစ်ပြီလေရက်နာလည်းလွတ်မှာမဟုတ်ပါဘူး24နှစ်ပြည့်ပြီးရင်တော့စကော့တလန်ရဲ့ကိုကျုပ်ကောင်းကောင်းယုံပါတယ်ရက်နာလောက်ကတော့သူတို့တေးကြပေါ့အမိဖမ်းနိုင်ကြမှာပါအကြံသမားနဲ့ညံကစားပွဲလို့အမိရတဲ့ဘာသာပြန်စုံတော့ဇလန်အစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အကြံကြီးကြံဝန်သူလို့အမိရတဲ့ဆုံတော့ဇလန်အစအဆုံးကိုနားဆင်ခံစားကြည့်ကြပါဦးနော်မိတ်ဆွေဖြစ်တဲ့ဆုံတော့ကြီးဟာဂျူလီပွိုင်းရော့နဲ့တအိမ်ထဲအတူနေခဲ့စဉ်ကကျွန်တော်ရဲ့ထုံးစံတစ်ခုဟာမိုးဂျိုသတင်းစာခေါင်းစည်းများကိုမိတ်ဆွေကြီးအားတစ်ခုပြီးတစ်ခုဖတ်ပြခြင်းဖြစ်ပါတယ်မိုးဂျိုနေ့စဉ်သတင်းစာဟာလူစိတ်ဝင်စားမဲ့သတင်းတွေကိုရွေးချယ်ဖော်ပြခြင်းရှိပါတယ်ဓမြမှုလူသက်မှုစတဲ့အမှုကြီးတွေဟာသတင်းစာများရဲ့မျက်နှာပုံမှာနေရပေးခံရလေးရှိပါတယ်။ယနေ့ကောင်းစည်းသတင်းတွေကတော့အောက်ပါအတိုင်းဖြစ်ပါတယ်။ပေါင်9000လံအာမခံငွေစုလက်မှတ်များနဲ့ထွက်ပြေးတိမ်းရှောင်သွားတဲ့ဗန်စီယေတန်းငွေမီးပူတဲ့ဟူခေါင်းဆိုင်တေချောင်းကျန်သောလင်းယောက်ျားရဲ့စိတ်မချမ်းမြေဖွယ်အိမ်တော်ကြီးပျောက်ဆုံးနေတဲ့လက်နှိပ်စီယေမှ22နှစ်အရွယ်မိမချော်လီအက်ဒနာဖီဘယ်ရောက်နေသလဲ။အဆရှိတဲ့သတင်းကောင်းစည်းတွေဖြစ်ပါတယ်။ gain မိတ်ဆွေကြီးပွိုင်းတော့ကြိုက်တာသာရွေးပြီးတော့ထွက်ပြေးတဲ့ဗန်စီထူးထူးဆန်းဆန်းတည်ချောင်းကြံမှုတစ်ခုပျောက်နေတဲ့လက်နှိပ်ဆက်စီမှာတဲ့ဘယ်သတင်းတွေကိုသဘောကျလဲဗျကျွန်တော်မိတ်ဆွေကြီးကတော့စိတ်မဝင်စားဟန်နဲ့ခေါင်းခါပြပြီးဘယ်ဟာမှသဘောမကျဘူးဗျဒီနေ့အဖို့မှတိတ်ကိုထူးကြတဲ့ပြဿနာမဟုတ်ရင်ကျုပ်ထိုင်ရာကမထတော့ဘူးကိုရေးကိုယ်တာလှုပ်ဆရာလေးတွေလှုပ်ရမှာကိုဗျဘလို့ကိစ္စနေတော့ကျုပ်ရဲ့ကိုယ်အင်းကြီးအစ်စ်လေးဗျာအမဲစီတစက်ဆွန်းနေတာကကျုပ်ကိုစိတ်အနှောက်ယှက်ပေးနေတယ်ပြီးတော့ဟစ်တင်ကြီးအနှွေးတွေလည်းအနှံ့အသက်ပြောက်အောင်လှုပ်ရအောင်မယ်ကျုပ်နှခမ်းမွေးကိုလည်းနည်းနည်းတိပေးဖို့လိုနေပြီဗျာဩဟုတ်ပါပြီဗျာကျွန်တော်ကဗရင်းပေါက်ကနေအောက်ကိုငုံကြည့်ရင်းနဲ့ခမရဲ့ကိုရေးကိုယ်တာကိစ္စကြီးလုံးမလုံးနိုင်မှမလားမသိဘူးအောက်ကဘဲတီးတန်ကြားတယ်ဗျာအမှုတွေတယောက်လာပုံရတယ်နိုင်ငံနဲ့ချီပြီးအရေးကြီးတဲ့အမှုမဟုတ်လို့ကတော့လက်ခံမှာမဟုတ်ဘူးဟေးစတင်။ဟာဂျူလီကထိုကဲ့သို့ပဲခက်ဝင့်ဝင့်ကြီးညာလိုက်ပါတယ်။ခဏအကြာမှာပဲကျွန်တော်တို့ဧကန်ကိုမျက်နှာနီနီနဲ့ခက်ဝဝအမျိုးသမီးတူဦးဝင်လာပြီးထိုင်ပါတယ်။လှေကားတက်လာရတဲ့အတွက်မောနေတာမို့ရုတ်တရက်စကားမပြောနိုင်ပဲအမောပြေမှရှင်ကမစ္စတာပွိုင်းရော်လားဒီလိုမေးပါတယ်။မှန်ပါတယ်မက်ဒမ်။ဟာဂျူလီပွိုင်းရော်ဆိုတာကျုပ်ပါပဲ။ရှင်ကကျွန်မထင်ထားတဲ့ပုံစံမျိုးမဟုတ်ဘူး။အမျိုးသမီးကတိတ်အချင်မကြီးဟန်နဲ့ကြည့်ပြီးဆက်ပြောပါတယ်။သတင်းစာထဲမှာရှင်ုံတိတ်တော်တဲ့ဆုံတော်ကြီးလို့ပါနေတာ။ရှင်ကငွေပေးပြီးထည့်ခိုင်းတာလား။သူတို့ဘာသာထည့်တာလား။ဟာဂျူလီကရုတ်တရက်ကိုကိုမှတ်လိုက်ပြီးမ
madam lu ye yu lai ba de wa ne ba le shin khat da ga tadin sa ri ma le ma hou ma hat jaw nya ri be mya ni da go tru tami ga tu main kle mai swe go khaw shaw yi blaw tan chaung pyo da ru ba ru bo kun ya sai ma daw ya nai ne khaw shaw yi le a da myo ri ji ba be ke jama shin o lou pi si chin ne kaisa a ro jama ye thamin che pyaung ni da go sha pi bu be ha chu li ga tu ma go jet ti ti le ji ni ba de a sin a mye tou pyan yan a ti phit ni tat de ha chu li ye nakhan ni ha ယခုအခါတော့အတန်တိတ်နေပါတယ်ကျွန်တော်ကတော့ရေချင်စိတ်ကိုမထိနိုင်တာမို့တစ်ဖက်ကိုလှည့်ထားရပါတယ်အမျိုးသမီးကဆက်ပြီးပြောပါတယ်အလုတ်လက်မဲ့တွေကိုအစိုးရကထောက်ပံ့ကြီးပေးနေတာကြောင့်လဲပါမယ်ရှင်အခိုင်းအစီတွေကသူတို့စိတ်ထဲဆေးရမလို့ဘာလို့လှုပ်ချင်တယ်လို့ဖြစ်ကုန်ကြတော့တာပဲကျမအိမ်မှာသူတို့မကြင်နဲ့ဆရာဘာမှမရှိဘူးအပတ်တိုင်းနေခင်းနဲ့ညပိုင်းနားရတယ်တစ်ဖက်ခြားတနင်္ဂနွေတိုင်းရက်ကိုအားအားပေးတယ်ကျမတို့စားတယ်လို့စားရတယ်ရှင်ထောပတ်ဆိုရင်အကောင်းစားပါသူမကစကားပြောရင်ခဏအသက်ရှူနားလိုက်ဆင်ပါဟာဂျူလီကဒီအခွင့်အရေးကိုအရယူပြီးတော့မတ်တက်ရက်လိုလေးတန်မြင့်မြင့်နဲ့မက်ဒမ်ခင်ဗျားနေရာမှားလာပြီတာမန်အိမ်မှုကိစ္စလို့စုံစမ်းတာမျိုးကကျုပ်လို့မဟုတ်ဘူးဗျာကျုပ်ကအလွတ်ဆုံးတော့တယောက်ပါထို့သူပြောလိုက်ပါတယ်သိပါရဲ့ရှင်ကျမထမင်းချက်ကိုရှာပေးဖို့ပြောပြီးပြီလေဗုဒ္ဓဦးနေကဘာမပြောညာမပြောထွက်သွားလိုက်တာပြန်ကိုပေါ်မလာတော့ဘူးဝမ်းနေပါတယ်မတမ်းဒီကိစ္စကျုပ်မလုပ်နိုင်ဘူးကဲမင်္ဂလာမနက်ခင်းပါပဲဗျာဟာဂျူလီကငင်းပယ်ရင်နှင်းတယ်လို့ပြောလိုက်တဲ့အတွက်ဧည့်သည်အမျိုးသမီးကမကြည်မနှက်နဲ့နှာခေါင်းရှုံလိုက်ပါတယ်အော်ဒီလိုကိုတိတ်ပြီးတင်ငယ်သွားတယ်ဗောလေအစိုးရလှုပ်ဝက်ချက်တို့ဝန်ကြီးကတော်အတွင်းကတော်တွေရဲ့ယတနာတွေပျောက်တဲ့အမှုမျိုးမှရှင်ရလက်ခံမယ်ဗောဒီမဲ့ကျမအတွက်ကတော့အခိုင်းစီဆိုတာယတနာစုံချေတဲ့တရဖူထက်ကိုပိုပြီးတန်ဖိုးရှိတယ်ရှင်အမျိုးသမီးတိုင်းကစိတ်နေကြောက်တည်ဆင်းပြီးကားတစီနဲ့ရှောက်လေနေနိုင်တဲ့လူချမ်းသာကြီးပဲလို့မထင်လိုက်နဲ့အိုးထမင်းချက်ကောင်တယောက်ပျောက်တယ်ဆိုတာချမ်းသာတဲ့အမျိုးသမီးတယောက်ရေဒနာတွေပျောက်တာနဲ့ဘာမှမထူဘူးရှင်ဟာဂျူလီကခေတ္တမြသူကုံတိတ်ခါနဲ့ဟာတညံကိုလွန်ဆွဲနေရပါတယ်ဒီနောက်ပြန်ပြင်ထိုင်လိုက်ပြီးရေမောလိုက်ပါတယ်မက်ဒမ်ခင်ဗျားမှန်ပါတယ်ကျုပ်အတွေ့လွဲသွားတယ်ခင်ဗျားပြောတာတွေကမျှတပြီးကောင်းလဲကောင်းပါတယ်ဒီအမှုကတော့ထူးထူးခြားခြားလို့ဆိုရမယ်ဗျအခိုင်းအစီတယောက်ပျောက်တဲ့အမှုမျိုးကျုပ်တသက်မှမလိုက်ဖူးသေးဘူးဟုတ်တယ်ပြုတ်ဒီအမှုကခင်ဗျားမလာခင်ကလေးကကျုပ်ပြောနေတဲ့နိုင်ငံတော်အရေးခင်းလို့အမှုမျိုးနဲ့မထူးပါဘူးခင်ဗျားရဲ့ယေရနာလိုတန်ဖိုးရှိတဲ့ထမင်းချက်ကဘုံတစ်ခုနဲ့ပျောက်သွားပြီးတော့အခုထိရောက်မလာတော့ဘူးအဲ့ဒါဆိုတမန်နေရပေါ့ဟုတ်တယ်ရှင်အဲ့ဒီနေရသူ့အားလိုက်ရပဲဒါဆိုရင်လဲမတန်မတော်တဆမှုတစ်ခုခုကြုံရတာရောမဖြစ်နိုင်ဘူးလားစေယုံနေမှာစုံစမ်းကြည့်ခဲ့သေးလားဒီလိုမေးလိုက်တော့အမျိုးသမီးကချက်ချင်းပဲမနေ့ကတော့ကျမလည်းအဲ့လိုပဲထင်တာရှင်ဒါပေမဲ့ဒီမနေ့တော့သူ့တစ်တာကိုလူလှုပ်ယူခိုင်းလိုက်တဲ့ရှင်အကျိုးချောင်းလေးကိုစာလေးတစ်ချောင်းတော့မရေးလိုက်ဘူးကျမသာအိမ်မှာရှိနေရင်ဒါမျိုးပဲလက်ခံမလဲကျမအပြင်သွားတော့လာယူသွားတာမို့လို့ပေါ့ဒါနဲ့အဲ့ဒီအိမ်စီရဲ့ပုံမှန်တံတန်ကဘလို့လဲဗျလူလက်ပိုင်းမှာပဲသပင်နဲ့နဲ့ကိုလုံးပြပြရုပ်ရည်သက်သက်မှာအိမ်မှာပဲအလုပ်လုပ်လာတာ10နှစ်ရှိပါပြီ။နာမည်ကအဲလီဇာဒန်နဲ့ဗုဒ္ဓဟူးနေ့ကခင်ဗျားသူနဲ့စကားများတာမျိုးရောမရှိဘူးမဟုတ်လား။မရှိပါဘူးရှင်။အဲ့ဒါကြောင့်လဲစဉ်းစားမရဖြစ်နေတာပေါ့။ဒါနဲ့မဒမ်မြဲအိမ်မှာအခိုင်းစီစုစုပေါင်းဘယ်နှယောက်ရှိတာလဲ။နှစ်ယောက်သေးပါပဲ။သူနဲ့အန်နီဆိုတဲ့အိမ်ပေါ်မင်းကလေးနဲ့ပဲ။အန်နီကတော့ပါတယ်။နည်းနည်းမိတတ်တာတခုတော့ရှိတာပေါ့လေ။အလုပ်နဲ့ပတ်သက်လို့ကတော့ကောင်းကောင်းစိတ်ချရပါတယ်။အဲ့ဒီအန်နီဆိုတဲ့သူ ਨੇ ပျောက်သွားတဲ့ထမင်းချမ်းတွေကရောအဆင်ပြေပြေရှိကြရဲ့လားတခါတလေကတောက်ကဆက်ဖြစ်တာမျိုးရှိပေမဲ့အဆင်ပြေကြပါတယ်ဒီကိစ္စမှာအိမ်ပေါ်မင်းကလေးကရောထမင်းချမ်းမပေးနိုင်ဘူးလားမပေးနိုင်ပါဘူးရှင်အခိုင်းအစီတွေဆိုတာသိတဲ့အတိုင်းပဲတယောက်နဲ့တယောက်ချိတ်ထားကြမှာကို gain ဟုတ်ပါပြီလေဒီကိစ္စကျုပ်တို့အဖြေရှာရမှာပေါ့မန်တန်ရဲ့အိမ်လေးစာကကလာဖန်မှာပါအဲလ်ဘတ်မင်းသားလန်အမှတ်88ဟုတ်ပြီဒါဆိုရပါပြီကဲနေ့လယ်ပိုင်းကျုပ်တို့ကိုအိမ်ကနေသာစောင့်နေပါတော့ဗျာမစ္စစ်တော့လို့အမိရတယ်ကျွန်တော်တို့အမှုတင်ဟာအိမ်အောက်ဆင်းသွားပြီဟာဂျူလီကကျွန်တော်ကိုဝမ်းနဲ့ဟန်နဲ့ကြည့်လို့ဟေးရှင်ကြီးဒီအမှုကတော့အရင်အမှုတွေနဲ့မတူဘူးဗျာကလာဖန်ရက်ကွက်ကထမင်းချက်ပျောက်ဆုံးမှုဒါကိုကျုပ်တို့မိတ်ဆွေရဲမှုချက်တိသွားလို့တော့မဖြစ်ဘူးနော်ထို့နောက်မှာတော့ဟာဂျူလီကမင်းနှိတ်ဆက်ကူနဲ့မီးဘူးအိုရိုဖြင့်သူ့ရဲ့ကုတ်အိမ်ကြီးကစီအစွန်းကွက်ကိုပျောက်တဲ့အထိစိတ်ရှည်စွာတိုက်ပါတယ်။
tu nak kau mesti yang kisah garo, sui sain lah ya bari. Mibu tay birane, cenoruga, klafan ya kuaku, tuala keja bari. Elba minalan si, ini ha, kayu yu pungsan pibi, pungsan jele tuja bari. Perimbau di masa bentuhari, kansi mian kata biro, tegari hale, piang leni on tay thari, jila kain gue mian tata bari. เอ้แม่ชิสเซชี่เก็บไปแล้วกูในไล่เด็กขาโร่ที่ดีแต่ไหนจีก้าวเนี่ยเม้งคลีเดียวกันแต่ขาลาพี่มาเลยมิสซิสต็อกก้าจะนอรู้กูเอ็งงานนี้สั่งจูบมาเลยอันนี้ยิ้มตัวเนี่ยโอ้ตัวมากะเม้งคลีกูแลมเปียวไล่ไปดีเสียก็ส่งดอกไปยิ่งกูเนี่ยเมจินาไม่เลยไหมอันนี้สุดเรื่องก้าวมาเลยยังไม่หนาฮะตีท่าเจเน่จีนัสว่าสิ่งลูกชายจีนุพี่ปอลาไปเจ้ากูเป็นดีเม้งคลีอยู่เมจิมาเลยตัวเดียวเดียดีแต่ไม่ยังปูก้าวไม่ เจ้าคู่เวดีเม้งคลีอยู่เมจิมาเลยตัวเดียวเดียดีแต่ไม่ยังปูก้าวไม่เบียดีน่าดอกข้างเงี้ยตัวคู่มาเนี่ยอยู่บีเดะขามาฮัจจุลีก็สายอยู่เมียนมาเลยเม้งคลีอันนี้ดีกิซามาเม้งกูนี่มาบ้าไปดูบ้ามาลงไหนมูเม้งเปียวเม้งเฉดียาเต้กูยี่จีดารีพี่ลาลีเม้งคลีอันนี้หนามาตีท่ามึงมีอาเปียวเกิดตัวบีจีน่าหังกูตุยยามาเลยโอเคเช่นจะมาตีทำยาอาลุงเปียวเปียบ้าไหมดามาบอกกูเอ้ ฮัจจุลีก็เปลี่ยวมีอาเป็นไรไปดีรอดีกิสาวมีบลูทีเนสุราเปลี่ยวมาเอาเมื่อหันยันแทบไม่เคลียสุราหรอมีอยู่ในที่ไหนมาเลยเอลิซาบลูโลบีเปลี่ยวตัวอะไรที่ข้ามาเอ็นิกาไม่ใช่ไม่ตัวพี่ไปเลยลูกของกูเรียดูดีพี่ยามเองเช่นเอลิซากูเรียนจะมาเอาขนาดขนาดตรีเป็นนี่ได้ปะประตูจีดามามาซานเนปะอันนั้นมาตัวไม่ชิวเน่บลูลูจิลูกเอาเนตุดุยตรีท้าลูกเปลี่ยวเรียเช่น อะคุรอตุกุไรมีขันอะไรอะไรพี่แม่ตุรกีเบล่าชีได้ไงกันคุคุเบล่ามาเปียวตาบุเอริยาวตัวมาเป็นเช่นฮัจจุลีก้าชี้จิ้วหันเนจิบีแต่เนี่ยตัวตุเตต้าอยู่ข้างในตีเรซูเอร่าอารอในงานจามาเลยตุเปียสิริอาต้องรู้มากูเตต้าบดุลายูดาเล่กูเอยาวจ้าเตียวละโอเคกาตาปิดาสันลูกคอเรลูลายูดามาเมียพี่สิริเทปิลายาละมาหอบผู้เช่น ติดตากับพี่สิเทปิดาไปปิดาบ้าดาร์โรเซวินซาจะเก่าเนี่ยที่ได้สูบบุหรี่ในตู้ทัดตัวกระยาพี่มาลาโรบูโลส่งพี่ทาบุญยาเร่เขาเทมาหัวละเขาเก่งเช่นเอ็นนี่ก็รอตุยวีตัวบุญยาบาร์เร่จะมาไอเราไม่เส้นน้ำมีบุเช่นแต่พี่แม่ลูกของกูเรดูรีและเชนเอเบตูบาร์เร่พี่ไหนน่าบอกกูเอ้เมนูเหี้ยวกายโอ้แต่แค่ไหนไอจาระละมาหัวบุจะมารัวกูแค่ไหนกูไอจาระบ้า เอลิซาก็ตุ้งลงในประตูมาจีนได้ตามยาเปียวผู้ดีละที่มาลุลูอาร่ามินุเปียวเปียวใจเอล่ากูเอ้ตัวทว่าไม่รู้เรามาเปียวผู้เช่นนี่อะไรก้าวหน้าก้าวมาเร่เมนคลีก้าสูงสูงสั้นๆพี่นี่รอลุลูเลต้าเปียวว่ากูเอ้ฮัจจุลีก้าอาปีไล่ไปเร่โอเคเช่นลูกใครน่ะตัวซีซีสั้นๆชิบาร์เร่สาต้ากาเล่สีแดงจะสายอะไรบ้าเบ้บ้าเบ้พี่เช่นเอลิซาทว่าเช่นเลยลักกูเนี่ยที่รอลูกพี่เต็นหน้าบ่ แล้วก็ติ้งมาเป็นแม่มุมมาหูลาเหม็นคลีโอเคตัวก็งอนลงในมาเลยลุงหาตัวก็เลยมันน่าเลี้ยงสารเนี่ยยาซาไปจะมารู้เสียลูกบีเนียร์อะไรบ้างตัวรู้ว่าตอนนี้ก็มีเรื่องตัวนี้จะได้เช่นเมียเสียวตัวพ่อใจเอล่ะเสียก็รอติ้งอีวันเลยเนเน่รอช่วยตาตาไปเอลิซาทว่ามาตัวก็น่าสงบ้าพี่ตัวเรศุระไม่มีดีละกูโอเคยาซาตัวตุ้งเช่นไม่เห็นเดียวไม่พี่ไปเลย ว่าปองเจ้าดูอาลูจอรุเอริจ้าวนี่บ่ท่านเนี่ยบูดูนี่ก็ตุ้งปงมาหน้าอย่าไปละเขาไปเรื่อยเช่นตัวก็บูดูนี่มาหน้าบีจะมาก็จะตาบรีนี่หน้าอย่าละบ่ฮัจจุลีก็เมื่อก่อนเนี่ยเงี้ยเสียไม่บีแอนนี่ก็ตัวคนผิวเล็กไปเมื่อสิสต์ต่อเปียงเวลาลูตัวมาเขมวงเจ้าเมจิเดียกค่ะมิวเรชิลูทานาตะคุมาลูลูเจ้าเนี่ยยันนี่เจ้าไหนจะมาเปียงเอาไหมลูพี่ไปเลยที่เกี่ยวกับพี่ลาโรตัวเล็กตัวสิโตก็ยาวตัวเรทมาเย ตัวก็บรมมาตัวก็ยาวแต่เดลูมีมาหอบบ้าบุไม่ใช่สตอกับพี่อันพี่บาร์ยาร์เลยยาร์เลยพี่จะรู้บอกว่าเอลูมีอยู่พี่จะได้เช่นแต่อีเรลูมูตขาดเลยเสียมาเก้าหน้าพี่ยาบาร์ดีเลยกูเกี่ยวกับมารอเจสุมาตีเดลูตัวละตัวเป็นสิ่งกว่าลูเป็นตัวพี่เรียนเช่นแต่เนี่ยจะใช้อินาริโอพี่เชิงอ่ะมิสเตอร์เซมสันกูมีด้านที่เนี่ยจะมารู้เอ็มงานนี่เรื่องดูเลย ตัวก็เลยมันเนี่ยเลี้ยงสารเนี่ยยาสักกองเอาอย่างนี้ดูยิ่งป้าปูเบ้มาไม่ใช่เรื่องดูบ้าเบ้ตัวเอลูกายโอ้แม่แจ่มแม่มาลูกบารีแม่มีพี่เรียกข้ามาจะน้องสิทธิ์เนี่ยเงี้ยที่ตัวมีบารีแม่เนี่ยก็จะน้องตีชาร์จว่าพักเฮเร่โมจูดเรียนสามมาตรีนี้ป้าลารีแม่พี่บารี
Lunge be labia. Nasashin lao shi babi, lunge lu ebashin. Turune le josagan in a pioche madire. Nya ube la wood a copia lameli. Mrs. Dot le, a topi mani yobo, nalai bao. Hobare, nabu gomi boshin. Eliza adole puyara bien. See only toya di reshin. A mukesari le go memako nai mego. Any day out in a banai musuro. Jamabe pe mayaro rabo. Hajuliga, genazo apizaga piobi, no salu piange chapari. Genya maman dice ni debia. A pian lama genoga piolai bari. Toa piani de pansi davis sura. Simsan lulu de panga babia. A cook mune sasanim lamatibuno. Kimia balutile. Genoga hajuligo de lumido, hajuliga pio mi pian piobari. The pamaga tamu made a pansi. Now the pamaga pioni de tamincha. Dinheo Sasashiburo, Kadebia. Okay, Deviga Simsanzi Elelaye, Taminchan a Jamie Bido, the Bari called Dora Suino, but Piotapu. 2 years ago, General Yemi Bari. Tuga, Sinzazane. Eri Lua, Ditepu Sura, Luchin Lulime. Together, Menimusa, Sapio Bari. Takushi, his day. Nanga Yachao, Tadoya B, Suye, Mankly Chacho de Ote. Taminja de Yoga, Amyaji Bubi, a Donte Abia. Tuga ketazaga yabima, sabi biobari. Di emua tuzan ebia. Sanjima chela di shinide. Genoro adoli se winsani mi bi. Nya ubaima, genoruha, tu engu de copian doja bido. Mr. Totne, Mr. Simpson don uzalongo, mimiambari. Mr. Totka, mina meme, me yu shishi, at the lizeg and shibari. Tu made a car. Eliza, hode, hode. To minja gong ebia. Chuchu de dale donta bari. Jogale, a boo pion, machai bego. Danibia, do kulu, yo dear Totara, Bajam happy namely. O Tagaro, a kind city, so that Luji babe. Jo may mar, a mere boobani da babia. Petanagaro, shinshin liba. Now dear shyo mo, dabe shibari. Dinoma, Simsango, media kale, ba ma to do the jam of your nine. Do a meman daya do pipido. Kayo yo matin share bonham yoshi do pipari. Jono do the cardi lima tree, ya. Now, dear any guru, machamacha tribari. Mamma gongli babe, a miai eguni yabari. Tuke do da pure body. Genoru bian lajari a kama, bama bui matiari a dre, hajuliga sipiani bum po body. Kemiat kuku tita me lu mioli lu labia. Genoga miro, hajuliga gong kabi. Pianai na kuro shibae, dabi meti mejia lababu. Tu do da bian pure body. Now, dear mane. Sadas on Yolaro, Hajuliga Pajibi, Doda Jong Yenha, many ragu, Duyabari. Sagu Genovu Lampi de Dre, Geno Paji de Ka, Alba, Dine Duyabari. Mrs. Doka, Mr. Hajuli Boyro are, a look at Hajingu, Pianle Jutimba Jong, one nezo at Jong Jamadi. Came on Pietu net time in me now. Tam and Bidazu Gesa Dre, so not Ugo, a look I am a thin hill jong, Timmy Lavi Pipadi. Swinu Timinga, Teginigu, Pile Padi. Hajuli Boyroku, Dilu Lulene Petopilu Yame, Lutini Jarago. Hajuliga Dodane Biobari. Turugo, Queen Yipi and in a choga di whom you will luck and get around. Turuga Jogu, a loop pule jadi daily. Disaha, Mr. Totia Seku, a piame. Dilu Lulu no payamle. Jongu in a job logongo. Di a mugo song and I like yame bia. Dido Baza Lumle bia. Genoga me like door. Tuga sins in Sazane. Trinzare Mahori Luci Nateme. Eliza Dandi, Mimi Dre, a Joshi make a sad cuckoo, Tilu Bali. Opa Lisa, I set to Eva, Lu. Kai, Kimiaga, the Rinza, Emma, Elu Jonia, Tortabia. Jogaro, a bientrapi, songs and talk like Ome. Mimia Lubio, Hasting, Miamma Pileme. Hajuliga, the Negon Pianibi, Yanis Omabe, Pianio Laga, to locate the Miago, Pian Pio Bari. Mr. Tot a Lulu de Tanama, Tossons and Arabia. Bodunia to Lose Mari. A Jesaridale, Kaune, Lutigari. Piro, Mr. Simpson, Johnson's and all, Bodunia Pama to Shide. Jada Brini Maro, Nimagalo, Lomusim Ulo Sure. Tuga, Divinele, Mesuide. Tu Jara Bama Matuga Bubia. Dido Jodo, Jonia Tedara, Tumutu, Sanjibu, Shiro Rabo. Jonaga, a diga drinza rima palabari. Hajulia, Majaja ya. Tu Jonia go to Bellon Long, Nizin, yes, Pobiami Pipari. Taminja Piausoni de Gesa Logu. To the lauti ion signida, to zanibari. The emugo, mapo machin to lime sura. To gon take her to a jamba pipali me. A cha mujimiazo, yakuya by drain la abime.
ตัวก็ยิ้มไปแค่บาร์เลยมันน่าได้ตัวด้วยยาวลาดมีอาสาแรงกูเลยซีซีซันเนี่ยมันพยายามมาเกิดสร้างจีนีบาร์เลยน้าสมาร์ตัวมีเอาลิ้นเจ็บปีว่าลาบาร์เลยเอลิซาแดนสุริยดูกาฮัจูลีเนี่ยด้วยลูกเจ้าจันโอรุยเอซาวลายอยู่ตรงนี้ปุ๊บฮัจูลีวันตาสวาเนี่ยเช็คเช่นหัวไหล่ยันพี่บาร์เลยจันโอรุด้วยลูกเรียดูฮาตีทาร์เรตไทม์เอเยี่ยมยิ้มเขาบอกว่ายุ่ยยันตันพี่บาร์เลยจันยาด้วยลูกลาเกิดอะไรบ้างตัวมาก็พี่บาร์เล
ဟာကျူလီကသူမကိုစူးစူးဆက်ဆိုင်လေ့လာနေပါတယ်။ဒီနောက်ဂျီနက်စွာသူမရဲ့အနီးကိုရွှေ့ထိုင်ပြီးတော့အမှန်မှာတော့မင်းရဲ့အလို့ရှင်မစ္စစ်စတော့ကမင်းအတွက်အတော်စိတ်ပူနေလို့ပဲ။မင်းတခုခုဖြစ်ပြီးဒုက္ခရောက်နေပြီလို့သူကထင်နေတာကွယ်။အဲလီဇာဒန်းကအတော်အံ့ဩသွားပုံရပါတယ်။ဒါဖြင့်သူကျမကြီးရဲ့ဆောင်မရဘူးပေါ့။ ပါစာမှသူမရခဲ့ဘူးကွယ်။ဘာတွေဖြစ်ခဲ့တယ်ဆိုတာပြောပြပါလားကွယ်။ဟာဂျူလီကတိုက်တွန်းလိုက်ပါတယ်။အဲလီဇာဒန်းကမြန်မြန်တိုက်တွန်းရအောင်မလို့အသေးစိတ်အကျယ်တဝင့်ပြောပြပါတယ်။ပုံတစ်ခုနေမနဲ့ကျမအိမ်ပြန်လာတော့အိမ်သားအယောက်မှလူတယောက်ကတားတယ်ရှင်။အရက်ရှိရှိမုတ်စိတ်မှွေးနေတယ်။အုတ်ထုတ်ကြီးကြီးဆောင်းလို့ပဲ။သူကမစ်အဲလီဇာဒန်းလားလို့မိတော့ကျမကလည်းဟုတ်ပါတယ်လို့ပြောလို
ပြီးတော့သူကကျမရဲ့မိခင်ဘက်ကအဖွားနာမည်ကိုတည်သလားလို့မေးတော့ကျမလည်းတည်ပါတယ်ဗောချိန်အဲမော့ပါလို့ပြီးတော့အမှန်မဲတဲ့ပြီးတော့သူကမေးတယ်မစ္စတန်မင်းအဖွားမှာတိတ်ခင်နေမိတ်ဆွေတယောက်ရှိတာကိုမင်းသိမှာမဟုတ်ဘူးအဲ့ဒီမိတ်ဆွေအမျိုးသမီးကြီးမဆုံးငယ်ဩစတြေးလျမှာပစ္စည်းတွေငွေတွေအများကြီးကျန်ခဲ့တယ်သူရဲ့တည်တန်းစာအရာမင်းဟာဒီနိုင်ငံမှာအင်တလုံးနဲ့ငွေတချို့အမွေရခဲ့တယ
ကျမအမှန်ကန်ကြီးကျန်ဝန်သူလို့အမိရတယ်။ဆုံးတော့ဇလန်အစအဆုံးထုတ်ပြတယ်။အဲ့ဒီမှာသူ့နာမည်ကမစ္စတာကရော့ချက်တဲ့။ပြီးတော့ဆက်ပြောတာကစီကံချက်တချို့တော့ရှိတယ်တဲ့။အလို့ရှင်ကနည်းနည်းစိတ်ကူးဆန်းတဲ့သူဆိုတော့ဒီအမိဝေးရမှာအချက်နဲ့ချက်နဲ့ကန့်ညီမှာရမယ်လို့ဆိုတယ်။ပထမအချက်ကကျမရမယ့်အိမ်ကိုမနေ့ပြန်နေ့လေဆန်းနှာနာရီထဲနောက်မကြပဲလက်ခံရယူရမယ်။နောက်တစ်ချက်ကတော့
suing tua rabo. Dan cemal lebih yang biar aboli. Oh, Mr. Croce, cemaga temin cepa. Dulu lebih oleh do tu ga, ramah gua cara be. Ngaga mio, inau ni cige rujukin siapa rulu ni dia luti na aku. Kamu kau lagi aku. Tapi cemak mui lalu ya ramalase. Tuh sini dia, pau mungkin aku pun awak tuh mili elu lelu dapat aku. Di ni ni leh sabi mili elu kat tua lagi biro. Tuh lu mau pinai na cing aku. Mereka itu sedangkan ngamen ni mah King Cross Buddha kat tua meja tau lain ni mah cing biro mah. Keh, ngamen itu jodoh dengan si bau no pinai ni. Kiri zee bo, Buddha yang mah bermi elu sendiri sali balik je lebo. Ngaku dah meh tua bo biba me. Cuma leh tu biar dulu belu ya lu rabo. Ya tahu mah lain tua ye. Homa hupa malah lu leh tanah hari ni bosi. Tapi meh kemal yang gua yaudah lisa dah tua lagi dah meh meh sih. Inggris dalam deh teknik gua pahamnya atau bangun ya meh lu. Hua sih ni dia biar jabar. Ati sih dah dulu leh mati jabu sih. Dulu gua adi ini pertama cawla za paham dia. Cuma lu lebih bu nyun caca sih deh lu biar jabar. Mr. Croce ka cuma pisi dia leh pupi bar. Cuma lu sih aro sih suni deh netu bar. Cuma tadi itu dah nama pilih lagi puli. Biasa dia u jasa guru ni berpasai tahu bi pulai dah ba. Cuma ini desa tu yang no sesu mesule sulau dah ba be. Haju liga ro siliar eh pisang u natami. Cina suah kau ni lagi pare. Di nau tu ga. Jesu dene mengkli eh. Mee biar dulu sesu tu tu kisah nene si daro aman me. Hari mah mee dua pemain aju na aju bi do. Di lu biar bi ngui pare sah ite ikam bi lagi pare. Mee kambal engu agu biar mama hula. Mee dua apu dan ek janda ku pilih cina gue. Tapi hingga ni dia udah beroh mah, mami pilih panen. Belu ke kemju jenjo. Kuda cuan hari penyasura, mii itu mene gue. Ede mengkli pian tuari ekama, haju liga. Tapi yang lain aku lu macam cahbari. Tapi mele lu dah engu dah leh zalu beya bamle. Di lu sepi obido, lihat di jere mienane. Hei, tinggi, labiu. Nenek macam gongkan lu macam bu.
Jo Yemu Jessie who sat on Yenidon, Kemiaga taxi to Zico Rabia. Toto Piobari. Geno Naga Colari Kama, Hajuliga, Liga Yingo Saint Soundibari. A good bed waja malabia. Geno got say tethans on me like door. But Amazon Disa will look up before Yalime. Sabu make a sago season media noma, Hajuliga, Gare Wintime, Jemongo. She says she, Elba Minala, Claff and Yakwa go mama, Lupioli Bari. Oh, General Eddie Ame Pianto Jamago. Messuji, Joe Lugin and Kaga, Mamila be Pianto Mago, Sunny at Abia. But do Labia, General Naga. General Medeca, Hajuliga, Biomi. You name a Timishani that day, Mr. Simpson, my baby. General and Olulu, Jetty, the Doyabari. Benele, Histin. Can you say tomorrow, Bama Machine Limutemae? Hola. Hote, Bama Matibu, Bia. Dilo, Histin. Mengkelizima tu lojini rasi dia biar. Pale, nguila. Tamam ho Australia ga amui surala. Mahu bu hisni, erari ne bahama masai ne ha biar. Hajuliga kita zakapya thabi ma. Lonsoa lina demi nane. Lonlon chon chon tin halu yare tayyete data longu lojina ha biar. Todo pian piolai bari. Chenole tu yemi nagu saici ni mi bari. Nau pian pioni jemilo lu temi de etu jang pia bari. Tapi me tu minagu ciara ha. A ti pyo ni chang le ti da ba de. Ta ye ti da mya bya, tu lu jin we lu ya da be. Chano ga de lu pyo ro Hajuliga. A ti go lu jin na ma ho bu bya. Tong la sa ti da hao ngu lu jin na. Elisa dan ye ti da a tin do zong pye ni lu be. Ha, kemya nao ni da la bya. Chano ro ma yo nai mu. Ti lu pyo ro Hajuliga chano go si si chi bi. Kemya Mr. Simpson ye o nao ne si ku nyang gu shot wa ni da gu. Ke, chou shim bya me. Bout hu ne tam na ma. Simpson ngah temin jago away tua tua awal lalai de. Saya tu kapiaru sura atau thari apa mama kelah babu. Biro tu je awu. Pang daya lau ne cawlaza entelung ngabu lauka. Tu mana mio bu biar. Jauh piat thalai do tu go miss dengga mama mibuli. Ena bodoh ni no. Eni cima. Simpson ngah ama kangui sulamah. Pang ngah tau mugu bang ngah ni kuat habi bi. Ha mau buli. Ena kuat aga David li biar. Hestin cuk sekau so awa thau mau. Simpson ga kum huwa jada beri ni nige mai ma pola me sura ti ni de. Jada beri ni ma tu bhangu matuaro be David epien thwala mao sao ni lai de. David go tu yong ao biyo bi klafan engu ko la ghe li me. Eri ni a en ye a ye. Mrs. Toga le zi yong thwaya ro ee ma badu ma ma chang ebu. Bhang a kum hu pola bi David le piyao ni de su yin. David go to khu lu su suwe buwe shi do ra bo. Mr. Simpson ga nao diya ma EECC alu piyan se ne. Tapian David gaya apa? Cenoga miro Hajuliga pihin zua kong kabi. Tui ini ne lulai de puma apa? Luda tama dua kek heya, alang piao pobe. Dagu le Simpson ga cobi season thapari. Cuma tinga pihin dagu be poli. Ama maro Simpson kurang topu cinaomi. Kata pita sangu yukai le dabo apa? Tida ga pancing milai sapa bida suro. Pura yang terkuma akai mi Simpson ga we mi cuma bo. Biro lihat kebiasaan itu biar mesti tamat cek. Enseng layu juga melalui bi. Tercabut ramat kuma tua alai lima. Tahun si duriya mateng alu kunci dia cek mah. Adi tidak ha. Kelafan ini belum mama pada dobu. Lisa kadi bari. Enari ubi yang habi bile. Hajuliya mensa jadi mangan jau. Naupai macam roti ya bari. Simpson ha ingat tua lahan hanya si babi. Tapi me tu pelu ramal lupa. Amerika itu terkare Olimpia tema bawa tu ku panzi nangge bare. Mr. Henry Winter alu amita thare. Tapi yaitu datulung ha layu itu masih be. Glasgow macam yang soal dia ga. Tahun si dulu ga mateng alu pun pau sisi dek kama. Panwunan David alangu tuja ya baru de. Mrs. Topulai de. Tapi ni dan celam mama. Guita uji mabiu be. Hajuliga mampang tuinlu egane ma cikswe thabare. Dilo memang tuin haraga cukup dari bebu me hisdinye. Bagi sahgu mati ngere lu jima pabu lu yusabi, mampi belai pupa bia. Tepen maga, akai si dia piao sauni de. Nau tepen maga tu ii ne luda de luda mu. Di naku dasar depi ni dago. Cukup dua karo mami dah ne mudah ku bebu bia. Simpson ga bangang gue deku yubi David gu tade. Biro David ku re tenya on David ye langu yai piao tabu. Eliza dah ye tau mida kisang tida gu tau ne. Tidak tewe tu telung zapi itu lupa magu.
အဲ့ဒီတော့အလီဇာဒန်ရဲ့တစ်တာကအန်ကိုင်းဖြစ်နေတော့အဲ့ဒီတစ်တာကိုလှည့်ဖျားပြီးတော့ဇလန်းစင်မီရအောင်ယူတယ်ပြီးမှအဲ့ဒီထဲကိုအလောင်းထည့်ပြီးရက်တချို့ကြောင်ဖျောက်ထားတာလေခုတော့လေဘာမှမထူးပါဘူးကျိုးမိန်လားထောင်နှန်းဆိုင်ရမလားတခုခုတော့တေချာသွားပါပြီနေနှဖုံးစုအမျိုးသမီးပဟေလီလို့အမိရတော့ဘာသာပြန်စုံတော့ဇလန်းအစအဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါလိမ့်ခင်ဗျာဟုတ်ကဲ့
ကျွန်တော်တို့မှာစိတ်ဝင်စားစရာအမှုဆန်းဆန်းဖြည့်ရှင်းပေးရန်မရှိကြတာကလည်းကြားခဲ့ပါပြီအထူးသဖြင့်ကျွန်တော်မိတ်ဆွေကြီးဟာသူ့ရဲ့အံ့ဩလောက်တဲ့ညံစွမ်းနဲ့ထူးထူးခြားခြားသိမြင်တတ်တဲ့ရေသွေးတို့ကိုထုံထုံအသုံးချရလောက်တဲ့ရှုပ်ထွေးခက်ခဲသောအမှုကိစ္စတို့ကိုမကြုံတွေ့ရတာကြာနေပြီဖြစ်ပါတယ်ယနေ့မနေ့မှာသူကသတင်းစာကိုဖတ်ပြီးတာနဲ့ပြစ်ချလိုက်ပြီးစိတ်ပြတ်စွာ
Turu Joku, Johnny Jarre, his dinner. Kemiaru Englanga Yazo Gonili. John Sheen, Tengena Makaye, Jokaliri Lubo, Pia. Hajulia Zagaja, Genoma Bio Mabinine, on Pitabi. Turuia Domimagaro, Kemiashi Nire Surarong. Tijam Matimu, Mr. Hajulia. Telu Gize Libari. Hajuliga, Genogu, a pitin Luhane Gibari. Tuga de Gabalonga, Sundaji Hajuli Pairo, Sure Jango. တွေ့တော့ပြောဆိုနေကြရဲလို့ထင်မှတ်ထားတဲ့သူဖြစ်ပါတယ်အမှန်အဖြစ်လဲသူဟာလမ်းတန်းမှာသူ့နာမည်ကြော်ကြအောင်ဆွမ်းဆောင်နိုင်တဲ့သူဖြစ်ပါတယ်ဒါပေမဲ့ဒုစရိုက်လောကမှာသူ့ကိုထိတ်လန့်ကြောက်ရွံ့နေကြရလောက်အောင်တော့နာမည်စွမ်းထက်နေတယ်ဆိုတာကျွန်တော်အခုယုံကြည်ရန်တော့ခက်ခဲလာပါတယ်တနေ့ကနေခင်းကြောင်တော့ဘုန်းလန်းထဲမှာရေနာဆိုင်ဖောက်သွားတာပဲနဲ့လေဗျာကျွန်တော်ကမိလိုက်တော့
ka yerana sai man go thu khwe lai pi do apho dan yerana ri let sou yu bi pi de ta won ti de tu ri wine phan ja ro mi da bo ye yauk la ro yerana ri ne atu la pu la chan mi de le ye sakan kho twa bi sit le sit do yerana ri ya atu ri phit ni de tu o wine phan ne ta won ti pi tu ri de ma ga tu pa ta na le pa ni da go bya ไอ้มาละเปียงละหล่วยลุบีอตุฤิเนี่ยเล้ไล่ตาบ่ตูอ่ะถองจักขันแม่เลยเปลี่ยนลุดแต่คาวีซุตลอดๆเมียๆย่ามากูเปียเสกูก็တော့เลยตึกไม่เคยบูโลซูอ่ะแม่ถ้าใบแม้จุ๊ดตาส่วนเนาะตู้แทกกองอ๋อลงไหนมาเยเปียตะคาตะลีတော့เลยจุ๊ดส่งดอกขึ้นนี่ดากวันเนี่ยย่าไม่รู้โลเบ้ฮิสติงเออเปียงแลอนิเนี่ยอุบดิเนี่ยสั่นจิ๋นเป้อลุคลีเมียลุ่ยก้าวมะล่ะโลอ๋อขะเมียก็เลยပြောတော့แม่ฮาจูลีเยอหมูถ่องไล่ย่ามาตะเกตอเรส่งดอกขึ้นนี่พี่တော့เปียဟုတ်ပါတယ်ဟေးစတင်ဒါပေမဲ့အဲ့ဒီလိုထောက်နှိုင်းရအောင်အခုဘာအမှုရှိလို့လဲဗျာကျွန်တော်လည်းဘာမှမပြောဘဲသတင်းစာကိုကြောက်ယူလိုက်ပါတယ်ပြီးတော့သူကိုဟောဒီမှာဗျာအင်္ဂလိပ်အမျိုးသားတယောက်ဟော်လန်မှာခက်ဆန်းဆန်းအသက်ခံရတယ်ဆိုပါလားဒီလိုပြလိုက်တော့ဟာဂျူလီကဒီလိုပဲဖြစ်တတ်ကြတာပါပဲနောက်တော့လေသူ့ဘာသာအစားမှားပြီးဆုံးသွားတာမျိုးဖြစ်လာမှာပါပဲလေခင်ဗျားကတော့ဘာဖြစ်ဖြစ်ညင်းညင်တာကိုဗျာကျွန်တော်ဒီလိုပြန်ပြောလိုက်စင်မှာသူကပရင်းပေါက်ကနေလမ်းထဲကိုငုံကြည့်နေပါတယ်ဒီနောက်မှာသူကဟောဒီမှာပြုတ်ဝတ္ထုတွေထဲမှာမျက်နှာဖုံးစုအမျိုးသမီးဆိုတာမျိုးတယောက်တော့လာနေပြီဗျလေကားကတော့တက်လာနေပြီကျုပ်တို့အမှုတွေဖြစ်ဖို့များတယ်စိတ်ဝင်စားစရာအမှုတစ်ခုရပြီထင်တယ်ပြုတ်ဒီလိုမိန်းကလေးတယောက်ကကိစ္စကြီးကြီးမရှိဘဲသူ့မျက်နှာကိုဇာပဝါဖုံးလာမှာတော့မဟုတ်ဘူးဗျနောက်တစ်မိနစ်မှာကျွန်တော်တို့ရဲ့ဧည့်သည်ဟာအဲကန်းထဲကိုရောက်လာပါတယ်ဟာဂျူလီပြောသလိုပဲအမျိုးသမီးကမျက်နှာကိုလုံလုံချုံချုံဖုံးထားပါတယ်ပဝါနဲ့ကိုမဖယ်ပဲသူ့ရုပ်တွင်ကိုမခံမှန်းနိုင်ပေမဲ့လေထိုးပဝါမရှိတော့တဲ့အခါမှာအမျိုးသမီးဟာဟာဂျူလီရဲ့မှန်းချမ်းနဲ့ကန့်ညီအောင်လှပနေကြောင်တွေ့ရပါတယ်လွန်စွာချောမောပြီးတော့သဖြင့်ကောင်းကောင်းနဲ့မျက်လုံးပြများရှိပါတယ်ခက်ရိုးရိုးနဲ့တံမိုးကြီးတဲ့အဝတ်စင်တို့ကြောင့်အထက်တန်းလွှာမှဖြစ်ကြောင်မြင်မြင်ချင်းသိနိုင်လောက်ပါတယ်လူကြီးမင်းဟာဂျူလီပွားရောရှင်အမျိုးသမီးကငြင်းသာပြီးကြည်လင်တဲ့အတန်နဲ့ပြောပါတယ်ကျမအကြီးကျယ်ဒုက္ခတွေ့နေရပါတယ်ရှင်ကျမကိုကူညီနိုင်လိမ့်မယ်လို့စိတ်ချလက်ချမယုံနိုင်သေးပေမဲ့ရှင့်ရည်ချင်းကိုကျမမကြာခဏကြားခဲ့ရတယ်ဆိုတော့နောက်ဆုံးမျှော်လင့်ချက်အနေနဲ့စိတ်တွန်းတွန်းချပြီးလာခဲ့တာပါပဲမဖြစ်နိုင်တဲ့ကိစ္စတစ်ခုဖြစ်လာအောင်လုပ်ပေးပါလို့တောင်းပန်ပါတယ်ရှင်ဒီအခါမှာဟာဂျူလီကကျုပ်ကလည်းမဖြစ်နိုင်တဲ့ကိစ္စဆိုတာဒီကိုမှသဘောချတတ်တာပါပဲကဲဆက်တာပြောပြီးတော့မိန်ကလေးဒါပေမဲ့လည်းဧည့်သည်မိန်ကလေးဟာစွတ်စွတ်ဆန်ဆန်ဖြစ်နေပါတယ်
ဖူးမွေလင်းလင်းပြောမှဖြစ်မယ်မိန်းကလေးရဲ့ဟာဂျူလီကတိုက်တွန်းလိုက်ပါတယ်ဘယ်လိုအချက်မျိုးဖြစ်ဖြစ်ချန်ထားလို့မသင့်ဘူးကွယ်ဟုတ်ပါပြီကျွန်မရှင်ကိုယုံကြည်လိုက်ပါပြီလေဒီမီလီဆင်မော်ဂန်ဆိုတာကြားဘူးမှာပေါ့နော်ထို့စကားကြောင့်ကျွန်တော်စိတ်ဝင်စားစွာကြည့်လိုက်မိပါတယ်ဆော့ချန်ယာနယ်စားလေးနဲ့လေဒီမီလီဆင်တို့ရဲ့စိတ်ဆက်မင်္ဂလာသတင်းထွက်ခဲ့တာဟာရက်ပိုင်းမျှသာရှိပါသေးတယ်သူမဟာအမျိုးအနွယ်မြင့်ပင်မဲ့လဲငွေကြီးချို့တဲ့တဲ့ Iris လူကုန်တန်တူရဲ့ပင်စမာသမီးဖြစ်ပါတယ်ဆော့ချန်ယာနယ်စားလေးကတော့အင်္ဂလန်ရှိထင်ရှားသူများတွေမှာတူဦးဖြစ်ပါတယ်ကျမလေဒီမီလီဆင်ပါပဲမိန်းကလေးကဆက်ပြောပါတယ်ကျမစိတ်ဆက်တဲ့တဲ့ရင်ကိုရှင်တို့ဖတ်ပြီးကြရောပေါ့အမှန်မှာတော့ကျမဟာအပျော်ဆုံးမိန်းကလေးတယောက်ဖြစ်ဖို့ပေါ့ရှင်ဒါပေမဲ့လူကြီးမင်းရယ်ကျမမလူတာမလွန်းတာအကြက်တဲတဲရောက်နေရပြီရှင်လာဗင်တန်ဆိုတဲ့လူတယောက်ကအိုးကျမဘယ်လိုပြောရမှန်းတော့မသိတော့ပါဘူးရှင်ကျမအရင်ကရေးခဲ့ဘူးတဲ့စာတစောင်ရှိတယ်အဲ့ဒီတုန်းကကျမအသက်16နှစ်ပဲရှိသေးတယ်အဲ့ဒါကိုသူကစာကအဲ့ဒီလာဗင်တန်ဆိုတဲ့လူစီကိုမိန်းကလေးကရေးပို့ခဲ့တာလားသူမစကားမဆုံးခင်မှာဟာဂျူလီကဖျက်ပြီးမေးပါတယ်မဟုတ်ဘူးရှင်လာဗင်တန်စီကိုမဟုတ်ပါဘူးစစ်သားလူငယ်တယောက်စီကိုရေးခဲ့တာပါကျမတန်ရုံးစင်ထားခဲ့ဘူးတဲ့သူပါရှင်သူကစစ်အတွင်းမှာကြာဆုံးသွားခဲ့ပါတယ်အော်အော်နားလေပြီဟာဂျူလီကကျဉ်းနာစွာပြောလိုက်ပါတယ်မိန်းကလေးကလည်းဆက်ပြီးပြောပါတယ်အဲ့ဒီမှာအပွင့်ပွင့်လင်းလင်းရေးထားတာတချို့ပါနေတယ်ရှင်ဆူဆူဝဝတော့လည်းမဟုတ်ပါဘူးဒါပေမဲ့မသိတဲ့လူတယောက်ဖမ်းမိရင်အဓိပ္ပာယ်ကောက်လွဲစရာကြီးဖြစ်နေတာကိုတဘောပေါက်ပါပြီအခုအဲ့ဒီစာကမစ္စတာလာဗင်တန်ဆိုတဲ့သူလက်ထဲမှာရောက်နေတယ်ဆိုပါတော့ဟုတ်ပါတယ်ရှင်သူကအဲ့ဒီစာကိုကင်ပြီးကျမကိုချင်းချောက်နေပါတယ်ငွေတွေမတန်တဆတောင်းပြီးငွေမပေးရင်စာကိုနေစားလေးစီပို့လိုက်မှာတဲ့ငွေရလည်းဘလို့မှမဖြစ်နိုင်အောင်တောင်းတာပါရှင်တော်တော်ရုံမှလုံးနေကောင်းမယ်ဒါကတော့ကျွန်တော်စိတ်မထိန်နိုင်ဖြစ်ပြီးဝင်ပြောလိုက်ခြင်းဖြစ်ပါတယ်ဒီနောက်မှာဟာဂျူလီကလေဒီရဲ့ခင်မုန်းလောင်းကိုအပြစ်မှန်ရှင်းပြပြီးတောင်းပန်လိုက်ရင်ပိုမကောင်းမိဘူးလားအဲ့ဒီလိုတော့ကျမမလုပ်ဝင်ဘူးလူကြီးမင်းနေစားလေးကဒီကိစ္စမျိုးမှာသဘောထားတင်ပါတယ်ရှင်တမွန်တူရာရောတန်တရာရောပေါင်းပြီးအဆိုးဆုံးကိုယုံသွားတော့မှာပါကျမတို့စိတ်ဆက်ထားတာချက်ချင်းဖြတ်လိုက်ရမှာပဲဒါလည်းဟုတ်ပြီမှာပေါ့ဟာဂျူလီကလည်းဂယုဏတတ်ဟန်နေပဲပြောပါတယ်ဒီတော့ဗျာလေဒီကကျွန်တော်တို့ကိုဘာများလုပ်ပေးစီချင်တာလဲကျမကတော့လာဗင်တန်ကိုရှင်းနဲ့လာဆွေးနွေးဖို့ပြောမယ်လို့စိတ်ကူးတယ်လူကြီးမင်းကိုဒီကိစ္စအတွက်ကျမရဲ့ကိုယ်စားလှယ်လို့ပြောလိုက်မယ်လူကြီးမင်းပြောရင်တော့သူတောင်းတဲ့ငွေကိုရှော့ပေးခြင်းရှော့ပေးမှာပါ။ तू ကဘလောက်များတောင်းတာရော။ပေါင်2000နဲ့ရှင်။လုံးဝမဖြစ်နိုင်တဲ့ငွေပဲ။ကျမအတွက်ပေါင်1000တော့မလွေလှပါဘူး။ဒါဖြင့်လေလာမယ့်မင်္ဂလာအခမ်းအနားအကြောင်းပြုပြီးငွေချေးမယ်ဆိုရင်ရနိုင်စရာတော့ရှိပါတယ်။ဒါပေမဲ့လေကွာ။ဒီလူတောင်းတဲ့ငွေရဲ့တဝက်လောက်ရဖို့တောင်ခက်လိမ့်မယ်ထင်ပါတယ်။နောက်ပြီးတော့ပြောရရင်ဒီလူတောင်းတဲ့ငွေကိုပေးလိုက်တာကိုကျွန်တော်တော့လုံးဝမကြိုက်ဘူး။ကဲဒီတော့အဲ့ဒီလာဗင်တန်ဆိုတဲ့လူကိုသာလွှတ်လိုက်ပါ။ဟာဂျူလီပွိုင်ရော့ရဲ့ပါနတ်တဲ့နီးဗျူဟာကို तू သိသွားရအောင်ပေါ့။ဒါနဲ့အဲ့ဒီစာကို तू တဘာတဲ့ယူလာလိုက်မယ်လို့မိန်းကလေးကထင်လား။မိန်းကလေးကခေါင်းခါပြပါတယ်။ယူလာမယ်မထင်ဘူးရှင်။ तू ကတိတ်တရိကြီးတဲ့သူမယ်။ဟုတ်ပြီလေ။သူ့စီမှာစာရှိနေတာတော့သိကြပါတယ်နော်။ကျမသူ့အိမ်သွားတော့ကစာအုပ်ထုတ်တောင်ပြပါတယ်ရှင်။လေဒီကသူ့အိမ်သွားခဲ့တယ်ဟုတ်လား။ဒါတော့မလုပ်သင့်တဲ့ကိစ္စပဲ။ဟုတ်လားရှင်ကျမတော့မသိတော့ပါဘူးစိတ်စိတ်ဆင်းရဲနေရတာ ਨੇ တွားတောင်းပန်လိုက်ရင် तू နောက်ဆုတ်မလားလို့ပါအိုးဒီကဘာပေါ်မှာလာဗင်တန်လိုလူမျိုးဟာတောင်းပန်တာလောက်နဲ့အလျှော်ပေးရမရှိဘူးဗျာဒီစာအပေါ်လေဒီဘလောက်အရေးတကြီးသဘောထားတယ်ဆိုတာဝန်ခံတယ်လို့တောင်ဖြစ်သွားသေးတယ်ဒါနဲ့အဲ့ဒီပုဂ္ဂိုလ်ကဗမာနေတာတော့ဝင်းဘယ်ဂန်ကဘူနာဗီစတာမှာပါကျမအဲ့ဒီကိုညမှောင်မှာတွားတာပါရှင်ဟာဂျူလီလည်းစိတ်ပြက်စွာညှိလိုက်မိပါတယ်ဒီနောက်မှာလေဒီကဆက်ပြီးပြောပါတယ်။နောက်ဆုံးတော့ကျမရဲကိုတိုင်လိုက်မယ်လို့ပြောလိုက်တယ်။ तू ကတော့ပမာမခန့်နဲ့ရဲနေတာပါပဲ။ရဲကိုတိုင်ခြင်းရင်လေလေဒီတဘောတဲ့။ဟုတ်တယ်လေလေဒီ။ဒါမျိုးကရဲနဲ့ပတ်သက်တာမှမဟုတ်ပဲကို။ဒါနဲ့လေ तू ကဆက်ပြောသေးတယ်ရှင်။လေဒီဟာဒီထက်ပိုပြီးအသိဉာဏ်ရှိမှာပါတဲ့။စာအုပ်ကြည့်ချင်ရင်တော့ဟောဒီမှာလို့ပြောပြီး तू ကတရုတ်ပဟေလီတစ်တာလိုမျိုးတစ်သားဘူးလေးတွေကနေစာအုပ်ထုတ်ပြတယ်။ကျမသူ့လက်ထဲရအောင်လူယူဖို့စူးစမ်းခဲ့ပါသေးတယ်။ဒါပေမဲ့မရပါဘူး။ तू ကစာအုပ်တစ်တာလေးတွေပြန်ထည့်ပြီးဒီမှာလုံခြုံစိတ်ချရတယ်ဆိုပြီးတော့နောက်လိုက်သေးတယ်။ဘယ်သူမှမတွေ့နိုင်တဲ့နေရာမှာတင်းထားတာပါလို့ပြောတယ်ရှင်။
cuma kan naya angka biru lesiu masih web biru cilek dia. Tahu tu mienok kau kah biji dia ni? Di tepu kau ni asyik bade dia. Elu biru dia. Oh, luji me ye, di luha teh jomu kau ni tu bade. Cuma aku ni memang hula asyik. Kau ni bade, api wala secara thalai baru ni. Nila tak kuku, tui gu tui maba. Haju liga ama kan lagi, lady milih senggu liga outi lagi bubar. Tu ama kan lagi pemele, ceno si temaro, meluai icha meluai lu temi bar. Ceno temi jatuh gu pio piar eka. Haju liga pienyen zua kau nyemi. Memari, piaro masih di bawah. Lavin dan sura duga, kong kong posia ni dagu. Lolo zemaro tu cokluan engu nilan siami abe pieni de. Tuker tu haju liga si pia aliohane pio bar. Tony ni lembai mah Mr. Lavin tengah cenderung gu latui bari. Tolu gu Yunzi akau ne lu Lady Millicent piaga dah ha. Aman bawa. Cenderung mah tu gu liga bogani kancah pilai cenderi, cenderung pikai bari. Tuga sengjau jau hampane. Hajuliye nienda ni cara sekali gu piaya piu bari. Tugu tu long ye bari pogu dia tu pui sesangge bari. Hajuli ipule karai lu mahupe tu swayi di piaga ni dulu temai ya bari. Hajuli gu ciara, angin ibu orang boh bari. Keh, mesuiru? Lavin tengah tu auto gu yusami, piaya hampiye piu bari. Cau tu piu ni dah luhi meyau bepi ni de. Lady Millicent tu suai samu ciri mengkli dia suro. Tu boh tu tenlu ro, matau bi buh boh. Di ro nenek show lagi baru me. Tatau si thau me piu. Di ni ro cau le lokisali esemu Paris gu tua ya ume. Engah ni ro piaya mawa me. Engani jadi mangui mabina ini, husa gu nezali si ayau pulai bima bido. Dari milisnya mandalau mata naik bulu ro, ceno piom mesi mukune no. Tu mesui luji luji gawon ya, dilu cawre mengkeli dia gu ngui cebu bunli jama mahu bahu. Hou ye lah biar. Lavin daya zakah suma, ceno hamin ha tu bu dua bido cedelan si gu telai bari. Tapi me lavin daya ro tu zakah suna ne, akhirnya gani tua dua re tua, bahamaro melulai naik bah. Cenole, doa ada jinnya dah tau kau lain mibari. Tak kuku lalu mampir mebiu, kami aji yara leshoro mebume hajuli. Ceno piu ragu hajuli ga, ceno guti caci bi. Kami asing halungaro atau piu babi ya biar. Tapi memang suji, kami aye tuh tuh yang kelas ini yara ting mahul hadi bu. Cuka cuye swanta diri gu, Mr. Lavin dan akem akem minai awlu. Nyanyi ne pung poni dah biar. Cukup tadi ni deh, cakap dah deh, lu tuat ten li, cakap dah bukan li be. Baca li biar hajuli. Cenap biar mira gu hajuli ga, mabio be senza ni bima. Tapi saya ni biar malam tibu. Lady Millicent mayau ken li gari, cukup biar gay deh li. Tak ada li ubri epinga alu deh luci yang kau malu bo. Baru hajuli. Kemiaga tu kiri dua orang tu enyong pau tu malu la. Cenoga atas masih naik me milai bari. Hestin. Takhati yang nol eh, kemian yang ada tebi itu biar. Saat itu ne itu judua ma boh biar. Cenoga dilu biar oh hajuli ga kaum khabari. Judua ma mahupu, tu eh ma berdua ma peti nai nai asih de. Tu secara tarili. Tapi yang berolah elu lu jam le. Mana fanya abe boh hisden. Satu nai lau digani tuhajar abo. Cen tarai cen yau dek kama cenoga tempi ni bari. Cenobu taraha ame yang usung pi biro. Migo yang otong ni pihbari, hajuli ga ceno gu piu miji bari. Kemia cini ne kaya orang buat haragu, ke? Wen berdang gu yathane tua jasu. Ceno ro tu kuku jumlaro bula hajuli, train pausia sakriya li bali bo. Macuji ye, hajuli pai roka pememem luya meni di matombu biha. Tu zgagu ceno le, aku mete dobe ubeka piu lay bari. Tapi me tijen si garo miani bari. Puna vista ya kuaku, cenderu jauh tuari ekhamaro. Nyata kau cing lau pini babi. Cenderu weme enha, mau men yang tani bari. Hajuli ga, enau bagu tau jauh tuabi beri mau dukugu atau matua aw pun lay bari. Bima tuga cenderu isin wen kay mari. Tegu jauh pide nau ma cenderu pai rogu. Di beri mau pun ya me lu, kemha belulu tidak le bia. Le dan katu tu ne me lay bari. Mana kacau labi mendogu cang lu thagi dali. Hajuli ga tuh tu pihon pihon bari. Cenoga ada ente oh pihtuaro, hajuli ga lalu liba histinge. Jemu jasia kapiali julabi turu pihalai de.
Michelle Lavinden nga tu khí thuật đồ, anh mà ta khu mà phong này nè, ám ác mình nông nè đất trên nè xù lù. Scott lại nhờ sông đốt thằng nà gà la xí xí để lù bió lại đá lì. Ấy rồi lù lùi cú cú bè vùng vùng yà rì. Mà chà thí nghe à, tu rù ảnh ngôn nà khá phao khăn nghe yà rì bia. Tà mà rô bà mà tòa phú lù bió rì. Đã khá bà nì nè gù chúc sáng tà xí xí đà rì lù bì mà nè bhiàn tì bà rìm bào đì ù, lè xí xí dàng lù thà mà mù, mà thí chà nè lù mà thà kè rì lì. Ồ, hà chú lì yè, tà kè bà bè, khè mìa mù lù tà nà mà bì yè. Đã khá đè kì xà mà hù bù bìa. Kè, lù xà chà xù. A khá yì xì rì yà rò yên bò rà mà yì chà rà bìa. Dì rò nào xà tùy bù tì mà xù yên yà bà bù. Đà nè hà chú lì yè. Mì gàn tì tà gà nè yàn tà nì yà yà mà mìu thà mè tì nè nò. Bù lù bù lù hì xì nè. Mì gàn tì tà. Hù là. Tàu tì tàu tì rì. Bà mì gàn tì tà mà mà xì bù bìa. Mr. Lavinden Mígan tít đá xuống đã, đủ phía phía yên giống xa mê nè mà hậu là. Tí nào chân ở rù lê, nè gà nè xin nít giá xa phùy giá bà rì. Nà yì ạ tàn giá ông xí xí xa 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 bì mê, ạ chú mà thú bê phía nì bà rì. Hà chú lì yên miên hà mà, đô đà yên miá bình, trích lại yà bà rì. Hà chú lì bòi rô cụ lê thú lại đẹp bò là. Đà lù rò mà phía phù lì, đà lù bê phía khả nè mê. Kê, xin nè nhìn thà. Xí yì nè xin ra, dấu tí đàn nè phía xa mà. Thu thuyền nhạc là xí điều ở tông cha ra. Tu hà tu gồ tu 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 dễ dụ nhé, nhìn tất xóa xin ra nì bà rì. Nhìn mong châu bì rò, su su xa xài ạ phía xa nì bông bò bà rì. Mà chà mì tu miạc lâu nì hà, ạ phía tu khu khu yà rành phía tạ tà lù miu, khá xin xin ạ yàng tạo là bà rì. Nhà mà bì bì à chân ổ lê. Kê, mì bù chàng tòa chà xu. Bà lù, mì bù chàng, hô là. Chân ổ gà tạ ăn tò ổ bèo lạy bà rì. Mà phía này nà bì à, ạ khá xì rì à mì bù chàng ạ mì quên thoát nì ra. Mà nè lì hì xin. Lù đi à mà cú giả cú yào gà ảy lù xin ra mà bè. Đà chàng lì ảy đi nè gà ảy lông chông xông phía nì ra bò. Tô lì mù lì ảy đông bia xì nì rè xô nì rè nè à mì ưu bìa. Kè, mì bù chàng lì tòa xà chà xù. Chân ổ lè hà chú lì nào gà lì tòa bà rì. Bà mù bù mìa, thè ưu mìa nè gàs mì bù rè bà mà chàng. Xà nì rè tù gù mà yông nè ảo phía bì chì nì bì bà rì. Nào xô mà rò chú mè xào nì à rà gù nhì Chân ổ phù gà rò xa chì gàn lù nè à mì ưu mà bè tì xà gù tùy nè lì mè lù chông chì thà bà rì. Chân hà lì nà yì sà ngà mì nè xì bì phía nì rò mà chà mì à yông tè bà rò mè. Thà chào mì nè nè nghe tà xà chì bì chân ổ lè mì bù gàn gù bìàn tòa lì bà rì. Mì bù gàn gù bìàn yào đò chân ổ lè yô tì à chết tì tì tòa mì bà rì. Chào yên ngà mì tùy lào ngà nè mà tà gù lù nhếp bà xòa mát tà yà nì rè Hậu đề mấy suy gì, để lòng nhếp bà sâu bia nì ra mưu à, châu yê tà bà hoa nè rô sàn chèm bà bò bia. Hà chú lì yê, là vì nàng à tì mì duy bông ao mà rô hoa mà thà lâu bà bù bù bia. Khe mẹ tì tì chà chà chì ô ngh hết nè, châu gù mà mì duy à mô nì bê nì bè mẹ châu xà nì ra mì duy bông nè ô mà hô bù. Thu khá mà bè mì duy bông nào xì xên tà khu bò gà, thên đông nì gù chà nò tà tì thà mì bà rè. Hà chú lì gà thên đông nì gù tà khu bì tà khu dù chì bì. Áo cụ chá xì nì yên nè, à mì nì tàn tù tù dê yô lạy bà rì. Hết nè, đá bà rì mhô là, bì giam bìa. Chân ổ tù đá lăng bì lạy đẹ khá, tù gà thên đông đông đuyên gù đá thê bì kì lăng lạy bà rì. Thên đông hà nà chàng quê tòa bì, à thê mà à khao phía nì lù, tù thê gà đà dông đà khu gù hà chú lì thâu yù lạy bà rì. Tì yô nàng ngàm phía tì tà bù lì bà là. Tô rì bìa, chân ổ xích mì thê nàm mì à toàn thuật bìa mì bà rì. Hê lù, tù tù bìa. Anh gì thì chả có mẹ. Kể là, lấy nhau mà thoát gần bình nhá dù. Tết đã bù nghe lưu, tu ấy thế mà thế bì, mì tùy lào ngàn đề ngà thoát lù, à vô đề gù khá lù chân ổ rù là lãn đài, bình thoát khe chả bà rì. Thì nào đó lãn đài mưu lê gù khá tất tuệ sao chả bà rồi. Bà lù xe cú nè mẹ đi lù nè mưu lạc vật thá bà lê. Thế nông dù tông nè anh gì thì tuy tỏa chả mà bò mà hô phú là hà chú lì. Chân ổ gà à biết tìm ý đồ bèo bì bà rì. Ồ, hết tình ấy, đi lù dù lãn mưu mà là. Nào bì thêm mô yên áo sông à tông nè mà á bìa. Tây dù bì đò thêm dì à mà xì đè nè à bò bìa. Hò, hò mà tạc xì đè dì là bì bìu. Êm bìa mì dì mô chù tì yì lọc mì lè chà dù. Nhà gà tùy chèm à rè xì lù xà dì à dì chà. Chân ổ lè, nào chà mà ít bìu tòa bà rè. Nè dà nà yì thù gà nì mà bè, chân ổ ế gàng gù thuà là nè mà rè. Lè dì ngà là thay tà lô mò mà mì thay mì đò. Tây Tu gà rò chân ổ gù bèo yuè chì bì, kèn thà rè sà gù thông bìa bà rì. Lê rì mì lì xìn bèo rà mà mè bìu.
ดีซาวูเนซาลีดาพยายามลงมาขึ้นหลังในมามาฮูบูยีซาซาดีเดมาร์โรอัตเตซงอัตเตซงลูซูยามิฮิสตินเย่ฮาเขมยากาเล่เอริซาวพับปูมาก้ามูบีอามาลุกเต็นเอลูเบโอฮาจูลีปอยรักการ์โรลูชินาลูมาบอบีอาบาฟิเล่ตูกาซาโกเอเทปยันเทยิงแค่อีเนเบปยันพยอบารีแต่ในฮาจูลีน่าดูคุ้มแท้สิดีเดียบีอาเจมูเจกเย่กับยาวมันนี่อาจูโตนาเล่ติขามชีเดลูเบ เจ้าก็ติดขาชีพลูดามาฮูบูเฮสเตนอะมูดูคุ้มไล่เนี่ยล่ะลีฉันเอาเลยตัวเนี่ยเชื่อมันยังเอาไปปะเขามีอะไรก็ได้ต้องไล่ไปเลยอันยังเจ้ามาดูรักกูอันยังพ่อมันได้รู้เรื่องตัวจำเพี้ยไปเลยคลิกาเตล่าดันจ่าเรียบอยู่ฮาจูลีก็พี่ไปเลยเอร่าเลดี้มิลิเซนพี่เลยไหมฉันเอาเรื่องเล่าเชื่อมันคลิกาที่ลูซี่เปลี่ยนไปนี่เดี๋ยวมีหน้าเนี่ยเวลาบีฮาจูลีก็อินทาร์เรสซาอินเนี่ยพุงเงาก็มีไล่ดันเนี่ยไป พี่เอาชีวิตเนี่ยมุ่ยพี่ตัวบารีโอ้ลูจิมินตุยเก็บกูโตไล่ด่าเชนพี่ไม่เก่งเนี่ยนี่ดิต้องเงียบเลยพี่อะถ้าพี่ไม่มีสติลาวินต่างอารมณ์แต่ยังสวยมาไม่หุบบ่าวสาวจีบ่าวดีสาวหุบบารีเนาะฮาจูลีก้าสาวเอกูปีไล่ดอตุมาก้าสาวอีเทกูจีบีหุบบารีเชนที่น้ามาฮาจูลีก้าจะเอาส่งพี่ไปรอตุมาก้าแต่งตัวหน้าท้องยังเนี่ยสวยบอกกับผู้หญิงลีกูอยู่บุตรเล็กนั่งไล่บารี สาเหตุอะไรที่เอาติดดาบุ้งเฮลิพี่ไปเลยที่บุเล่รอที่มันพิสิพี่จะนอนติงท่ายังไงไหมฮาจูลีก้าทูดูพี่ไปเลยที่ข้ามาจะนอนกันเลยเขาเดียบีจะนอนนี่เนี่ยเลยที่บุเล่กูที่มันนี่เนี่ยติงท่าจะน่าบีเลยดีคุณพี่นายเมื่อเทมาเย่จะมารู้มิงลาบุ้งใจที่แท้ก่อนเนี่ยเลสเอาอย่าบาซิเมชเช่จะมาก็เจ้าซูมามีดาบาบูลูจิเมนุเย่ ตัวมากะเย่เย่โมโมเนี่ยพี่บีผู้กูแล่นอยู่บาร์เลยจะไปไหมฮาจูลิกาผู้กูเล่นเพียงอุจวะอุทาไลบีมาเพียบผู้เล่ดีดันพี่เอามีรอขึ้นมาบีบาร์เลยจีรอมีอุตมิกาป้าอุสุลูราเลชินแต่เพียบเนี่ยพี่ไม่บาร์เลยฮาจูลิกาผู้กูก็แกล้งไลบีรอผู้เรียมาบาร์เลยชีดีเรศุระจีจายาอ๋อผู้กันนั่งเส้นเล่าทารีบีอ่ะป้อเส้นมาสาวุเทตารีเอาเส้นมารอ ฮาจูลีก้าพี่เนี่ยเนี่ยติดใจเอาเส้นเล็กๆขัดตัวเนี่ยเล่ไรบีตุเล่พวากูพี่ไม่ไปบาร์เลยแล้วพวาบอกมาการอ๋อพี่ไม่เอาเล่ๆปัญญาจีเล่ลงเนี่ยไปเล่ลงจีนฮัลโหลนู้กูตุยเล่ยาบาร์เลยพี่รอฮาจูลีก้าพี่ไปบาร์เลยปนแล้วเนี่ยก็ยืนน่าใจมากคู่ขันยารีฮารีพี่มาบาร์เลยถ้าการอ๋อเย่หูเจ้าก็พี่ไม่มาเลยไหมฮาจูลีเอสก้าสูมาอ่ะอาเต็นตัวยาละอ๋อเองงั้นเนี่ยก็นี่เย่หูเจ้าทัวร์ละบาร์เลย มีอุตมิการอฮาจูลีกูจีบีโตบาบีเยชินจะมากูทะเลาะมีมีพันนายเนาะทุกเกตุพี่เอาไปเลยเก้กาดีเย่เย่ผู้เจ้าก้าวเห็นพี่เอาไปเลยพวกเอกาโรสอสอเต็มีลาวินดันลูตุกูตุขอเรเมียไม่สวยอุเลพันมีทารีกูลาวินดันเสกาโรตันนี่ก้าฮอลแลมาอัตตะขันลายารีเยรนารีตุจีปารีลูทิญาลูพี่มาบ่ถ้าไปเมย์ตัวมีนูเทปารีเอ็งเนี่ยมาเป็นลุงเชจงวัดทากีรัลี เมนูชาลูมาตุยดากูมิสเตอร์ฮาจูลีปอยรอกาตุยเอาชาในน้อเพื่อปีดวาระบอกเว้ยเจ้ามูเจก้าเลดี้มิลิเซนมีแขงกาดีสุเรียมิวต์มีกูพังขอตัวไปเรียนเอาฮาจูลีก้าเซนซายเนจโนกูเชื่อใจมาเลยตัวมาเอพันนาดีลุยนิดากาซาบีมาติงอาพิเคราบอกเขมยารูอิงเกลันดีมากาเลดี้ลูกคอร์เรลูกงดามิวต์มีดีฮาอวุกูโตยงติงอวุเชื่อว่าเม พนักกูรอขันยันยันลงว่ามาซีบูบีอาเลดี้มิลิเซนก็รอแต่บูจีเรอวุฒิวุฒาบีพนักอโปซาซีทารากูปีรอเลดี้มิลิเซนอเซกูเขมยาวเจ้าอยู่มันมีมูจาบุลีเอรากูที่ไม่มาเลยตีมาเบเลดี้เอเซก้าแลนดังกูตีลาพิดามาฮูบุลีพนักดีเอตูเบียวเรสแลงเอมีนากูพงอะไรเอราดีเอตบ่าวมาจ้าเบสัสันนี่รอปูบีตันยาใครมาลาราบอบีอาเตยุติดาลีเนสารสังเจ้างารอ ตูรู้ถ้าใครลงติดหาเรื่องกิจสัพพิมาเบถ้าพี่ไม่ว่าถ้าเรื่องนี้ก็รอฮอลแลมาตีตัวเรื่องมิสเตอร์ลาฟินแทนยังสิกูเบ็ปเชลิเม่เฮสตินย์เขมยาตันนี้จะกูพิโอเกรามิวนอกจากพิโอมาลาบีฮะดูสิไอ้โลกาดารีฮะเจ้าชินีดารองที่จะไม่มาเทมบูสุราลีเก้ปลุกเลยคุณรอตูรู้กูไรมาตั้งไหนเนี่ยกิจสัพพิมาเจ้ากูรอลูกหลานนี่จะไปอยู่ลาบีฮะเมื่อพงศ์สุมิวตมี เพลย์ลิโลอเมียเร่ปัตตาเบียนส่งดาวเซลล์สะสมการอที่มาเป็นปีส่งดาวบีพี่ไปเลยเขมยาอาเป็นนักเสียงมือด้วย
อาลงกูเจสุทูเบตินชิบาริคเนี่ย